မြန်မာတူရင်း News Channel ကိုချစ်ခင်အားပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ channel လေးရဆိုရင်ကမ္ဘာတဝန်းနဲ့မြန်မာနိုင်ငံရဲ့သတင်းထူးများကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေတာဖြစ်လို့ channel လေးကို subscribe လုပ်ပေးခဲ့ကြပါအောင်ခင်ဗျာသတင်းသစ်တင်တိုင်းသိရအောင်လို့ဒီနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့အစီအစဉ်လေးကိုစလိုက်အောင်နော်ကဲမောင်မောင်ကဗါတယ်လေမီးတွေပြက်နေတာမောင်လေးတဲ့အခုမှတွေ့ရတယ်တဲ့မီးတွေပြက်နေတာဆိုဘာမှပြက်နေရတော့မမမြန်မာနိုင်ငံမှာလားအော်ဟုတ်တယ်မနေ့တုန်းကတော့အန်ဒီလေးတို့လှမ်းပြောတယ်မြန်မာနိုင်ငံမှာမီးတွေတနေ့လုံးဖြတ်ထားတာဆိုဟုတ်လားကျွန်တော်ဒီမှာကျွန်တော်ဘယ်လိုပြောရမလဲမီးပြက်တယ်ဆိုတာမရှိဘူးပေါ့နော်ဘာဖြစ်လို့ဆိုခင်မီဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေဆိုတော့မီးတွေပါပြက်တယ်တွေပါရတိတ်မရှိဘူးလေအားကြောင့်အဲ့လက်ကဲတော့မောင်မောင်နဲ့တွေ့မယ်ကျွန်တော်တို့ဒီညမောင်မောင်ကိုကျွန်တော်မပြောဘူးလို့နေတာညတော့ဘာတွေးလိုက်လဲလို့ဆိုတော့မောင်မောင်သူ့ရဲ့ live ထဲမှာပြောသွားတဲ့အရှက်မရှိတဲ့အကြောင်းတရားလေးကိုကျွန်တော်ကလည်းပြောချင်လို့ကျွန်တော်ကလည်းအဲ့လိုဆိုမရဘူးငကိုတွေကဓမြကြီးဆိုတော့လေလူတွေကအခုကဘာဖြစ်လာလဲလို့ဆိုတော့နိုင်ငံရေးခစ်ပြက်နေတဲ့အချိန်မှာsorry နိုင်ငံရေးခစ်ကြီးပြက်နေတဲ့အချိန်မှာနိုင်ငံရေးကိုခုတုံလုပ်ပြီးတော့ကိုဂျိုးအတွက်အတုံးပြုနေကြတယ်ပေါ့နော်ဒီကိစ္စတွေကိုလည်းစိတ်ထဲမကောင်းအဲ့တော့ဗာလဲတချို့ကကျွန်တော်ပြောတယ်ဆယ်လီဖြစ်ချင်လားတဲ့ဆယ်လီကငကိုတွေကအမှုပညာလောက်တာဆိုတော့ကျွန်တော်ကဆယ်လီကဖြစ်ပြီးသားအဲ့တော့မလို့ဘူးဗျာကိုရုပ်ကိုရကိုပုံစံကိုနေထားနေရဆယ်လီဖြစ်เสียအကြောင်းမရှိဘူးဒါပေမဲ့မပြောလို့နေတာပါဒီနေ့တော့မပြောလို့မရအောင်နော်ကဲအားဆိုရင်ကျွန်တော်ကအရင်ဆုံးအနေနဲ့အမှန်ဆိုမနေ့ညကျွန်တော် live လွှင့်ပေးခြင်းတာဒါပေမဲ့ live ကလွှင့်လို့မရဘူးဆိုတာကကျွန်တော်တို့မေအထဲကိုရောက်နေတဲ့အချိန်ခစ်ကြီးပြတ်နေတဲ့အချိန်နိုင်ငံရေးဒုက္ခဖြစ်နေတဲ့အချိန်မှာကျွန်တော်တို့ကသွားပြီးတော့ happy new year ပါဆိုပြီးပြောလို့မရဘူးကျွန်တော်တို့တော့မ happy သေးဘူးလीနော်အဲ့တော့မ happy သေးတဲ့ဟာဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ happy new year ရောက်ပင်မဲ့တိုးတော်လဲဘယ်လိုပြောမလဲမရောက်ခဲ့ဘူးပေါ့မဆောင်လို့ပေါ့နော်ကျွန်တော်တို့ happy new year ကိုရောက်နေပေမဲ့လည်းမရောက်ခဲ့ပါဘူးအဲ့တော့ပြောချင်တာက happy new year လေးမှာကျွန်တော် live လွှင့်ပေးခြင်းတယ်ဒါပေမဲ့ကျွန်တော်မလွှင့်ပေမဲ့ကိုမမောင်တော့လွှင့်သွားတယ်အဲ့တော့ကိုမမောင်လွှင့်သွားတဲ့အတွက်ကျွန်တော်ကလည်း live လွှင့်ပေးရတယ်ပေါ့ဟောကျွန်တော်ငကိုရခွေးမောင်းတာဆိုလေအဲ့တော့တချို့တွေကကျွန်တော်ပြောတယ်ကိုချမ်းမြေပြောက်နေတယ်တဲ့အပြောက်နေရမို့မလို့အဲ့ line ပေါ်မတက်ချင်ဘူးဆယ်လီဖြစ်ချင်လားလို့ပြောမှကြောက်လို့နောက်တစ်ခုကကြတော့ဘယ်လိုပြောရမလဲကိုထမင်းကိုစားပြီးတော့ကိုဒုက္ခကိုခံနေတာဘယ်ဆယ်လီဖြစ်ဖို့မဖြစ်ဖို့ပြောတယ်သူများအဆဲကိုမခံချင်တာအဲ့တော့မောင်မောင်ရှိကိုသွားမယ်နော်အခုဒါကျွန်တော်သွားပြီ like share follow လေးလုပ်ထားပြီကဲမောင်မောင်ဘာပြောထားလဲလို့ဆိုတာလေးမနေ့တော့ happy new year မှာမောင်မောင်ကခွေးစကားတွေပြောထားတဲ့အတွက်ကျွန်တော်ကလည်း like ကမလွှင့်ခြင်းပဲနဲ့လွှင့်ရအောင်မယ် like ကမလွှင့်ခြင်းပဲနဲ့လွှင့်ရအောင်မယ် like ကမလွှင့်ခြင်းပဲနဲ့လွှင့်ရအောင်မယ်ကဲ one day ago တဲ့ခေါင်းစရာဒီမှာနှစ်တစ်ကူမှာတဲ့ပြောခဲ့သမျှလေးတွေသူတို့တွေအားလုံးခွင့်လွှတ်ထားတယ်ကျွန်တော်ပုံစံမျိုးပြလိုက်တာဒီမှာခွေးစကားပြောတယ်နားထောင်နိုင်ငံနေပြီးတော့နိုင်ငံရေးလူမျိုးတွေကိုသုံးသပ်ဆွေးနွေးပေးနေပါတယ်ကျွန်တော်နှစ်သက်ကူ live လေးပေါ့နော်အားလုံးကိုကြိုဆိုတယ်အကြိုက်နှစ်သက်ကူလို့ပေါ့နော်နှစ်သက်ကူ live လေးလို့နေရပါတယ်ကျွန်တော်တစ်နေ့လုံးပြောခဲ့သမျှတွေကိုပြန်ပြီးတော့ Q&A ပေါ့ဒီလေးတွေအဖြေလေးတွေနဲ့သုံးသပ်ကြမယ်ကျွန်တော်ပါမှားခဲ့တယ်ဘာတွေမှန်ခဲ့တယ်ဘာတွေဆက်ဖြစ်လာမှာเนาะကျွန်တော်နိုင်ငံရေးသုံးသပ်ချက်လေးတွေအားလုံးကိုကျွန်တော်ကဒီနေ့ကျွန်တော်အဲ့တော့ तू က live စာမှာ तू ဘာပြောထားလဲလို့ဆိုတော့ကျွန်တော်တဲ့ဒီနှစ်မှာတဲ့ဒီ2021မှာ तू ဘာမှားခဲ့လဲဘာတွေမှန်ခဲ့လဲဆိုတော့သုံးသက်ပြမယ်လို့တော့ तू ပြောတယ်ဗျာကိုမမောင်ကိုလေကျွန်တော်ပြောပြမယ်ကိုမမောင်ကိုလေတီးတဲ့သူတွေခင်းတဲ့သူတွေကျွန်တော် live ထဲမှာလဝင်ကြည့်နေဆိုအဲ့လိုတပြောပေးပါလားမမောင်လို့မင်းသုံးနေတဲ့စကားကနိုင်ငံရေးလူမှုရေးတွေကိုဆွေးနွေးပေးမယ်လို့သုံးနေတဲ့စကားရဲ့အနက်အတိတ်ပဲကိုနားလေရဲ့လားလို့မောင်မောင်ဆိုတဲ့လူကိုတစ်ချက်မေးပေးပါလားပထမဆုံးတစ်ချက်အနေနဲ့ကျွန်တော် request လုပ်တာ
ကျွန်တော်ကဒီ live ကိုဖင်လန်နိုင်ငံမောင်မောင်တွေ့မယ်ဆိုရင်ကျွန်တော်ကအဲ့စကားရဲ့အနက်အတိတ်ပဲနဲ့အတိတ်အနက်ကိုနားလေရဲ့လားလို့ပထမအဆုံးကျွန်တော်မေးခြင်းနဲ့ live တိုင်းမှာကျွန်တော်မေးတယ်ဒါပေမဲ့စောက်ရှက်မရှိဘူးဒီလူပြီးတော့သူကသူပြောထားတယ်ဗာလဲကျွန်တော်ဘာမှားခဲ့လဲဘာမှန်ခဲ့တယ်လဲဆိုတာဟုတ်တဲ့ကျွန်တော်ဝေဖန်သုံးသပ်မှာတဲ့ဒါပေမဲ့ live တစ်လိုက်လုံးတော့ကျွန်တော်နားထောင်ပြစ်လိုက်တယ်သူဘာမှားခဲ့လဲလို့သူကသူဘာတောင်းမှန်သွားလဲလို့သိချင်လို့ဘာမှားခဲ့လဲဆိုတော့သူဘာပြောခဲ့လဲဘလို့ဝေဖန်ခဲ့လဲသူကသူဘလို့ဝန်ခံခဲ့လဲနောက်တစ်ခုသူကိုသူမှားသွားတဲ့အမှားတစ်ခုအတွက်နိုင်ငံသူနိုင်ငံသားနဲ့ပြည်သူပြည်သားတွေကိုဒီမိုကရေစီဆန့်ဘလို့တောင်းမှန်သွားတယ်လဲဆိုတော့ကျွန်တော်အရန်သိချင်လို့ကျွန်တော်အဲ့ live ကိုတော့နားထောင်လိုက်တယ်မနေ့ကညဒါပေမဲ့မှားတယ်လို့တော့သူကိုသူ live စာမှာသုံးထားတယ်နောက်ပြီးတော့နိုင်ငံရေးလူမှုရေးတွေကိုဝေဘန်သုံးသက်ဆွေးနွေးဆိုတဲ့အနက်အဓိပ္ပာယ်ကိုသူနားမလည်ဘူးတာရကောက်အဲ့တော့ကိုမမောင်ကျွန်တော်ကအရင်တော့လူတော်လို့ပြောတယ်ဒါပေမဲ့လူကောင်းမဟုတ်ဘူးနော်မမောင်ကလူတော်လူကောင်းမဟုတ်ဘူးဒါပေမဲ့အခုကလူတော်တာမဟုတ်လူရုပ်ဖြစ်နေပြီကြိုင်စုပ်တော်မှာအဲ့တော့လူရုပ်လူစုပ်ဖြစ်တော်မှာအဲ့တော့စင်မပြေဘူးလေနော်အဲ့ကိစ္စကြီးကအဲ့တော့ light တစ်လိုက်လုံးတာစုံသွားတယ် तू ဘာမှားခဲ့လဲဆိုတာဒီမိုကရေစီဆန့်အဲ့လေဘလို့တောင်းပန်ခဲ့လဲကျွန်တော်ကသိချင်တာဗျာဒါပေမဲ့ light တာစုံသွားတယ်ကျွန်တော်ကပဲထောင်နိုင်တဲ့နားနဲ့ကြားနိုင်တဲ့နားပဲမပါလို့လားတော့မသိဘူးမကြားလိုက်ဘူးအဲ့တော့ဒီကောင် live ကိုကြည့်ရတော့အာကုသူတော့များတယ်ပိန်သွားလို့ပဲတော့တဲ့မောင်လေးရဲ့မျက်နှာလေးချောင်နေတယ်တဲ့ဟုတ်တယ်ခင်ဗျကဲအဲ့တော့စပ်ဖွင့်ကြည့်ရအောင်စင်းနေမယ်တိုင်းနေမယ်မှားလာမှန်တာလေးထောက်ပြကြမယ်နော်မင်္ဂလာပါโอเคအမထပ်ပြောတဲ့စကားကိုနားထောင်မှားလာမှန်တာလေးတွေထောက်ပြကြပါတဲ့တိုင်းမင်းမဲ့ဆွေးနွေးမယ်တဲ့သူများမားတွေကိုပဲထောက်ပြတတ်တာသူတို့အမှားကိုကြတော့ cover လုပ်သွားတယ်ဆိုတော့သူစကားနဲ့သူပြောနေတာတွေနဲ့ဘာမှမသက်ဆိုင်ဘူးလို့တော့ကျွန်တော်ကတော့ထင်နေဗျကျွန်တော်ကတော့မြင်တယ်ဒါပေမဲ့ကိုချမ်းမြေကတော့ငကို live လွှင့်ကြရမင်္ဂလာပါကျွန်တော်စင်ကာပူနိုင်ငံကနေပြီးတော့နေ့တိုင်းနိုင်ငံရေးလူမှုရေးတွေကိုဆွေးနွေးပြနေကိုချမ်းမြေဖြစ်ပါတယ်လို့ကျွန်တော်တခုမှမပြောဘူးကျွန်တော် lobby ရဲ့နှုတ်သီးကိုရိုက်ချတယ်လို့ပဲပြောထားတာအဲ့တော့ lobby ရဲ့နှုတ်သီးကိုရိုက်နေတဲ့စကားစားရဲ့နှုတ်သီးပါဖြတ်ရိုက်ပြီးသားဖြစ်သွားတာအဲ့တော့ပြောချင်တာကျွန်တော်က lobby ရဲ့နှုတ်သီးကိုရိုက်တာသူ့လိုမျိုးနိုင်ငံရေးလူမှုရေးတွေဆွေးနွေးပြပါမပြောတော့ကျွန်တော်ပါတီကို sorry ကျွန်တော်တို့အဖွဲ့ကိုကျွန်တော်ကောင်းတာပြောချင်ပြောမယ်ဆိုးတာပြောချင်ပြောမယ်ကျွန်တော်ပြောချင်တာပြောလို့ရကျွန်တော်ရဲ့စကားအတွက်ကြမ်းကျွင်နှုတ်လို့ရတယ်ဗျာစကားကျွင်နှုတ်လို့မရဘူးဒါပေမဲ့အဲ့အတွက်ကျွန်တော်စကားအတွက်ကျွန်တော်ကတာဝန်ယူတဲ့အနေနဲ့တာဝန်ယူမှုတာဝန်ခံမှုအနေနဲ့ကျွန်တော်ကဆွေးနွေးပေးနေပါတယ်သုံးသက်ပေးနေပါတယ်ဝေဖန်ပေးနေပါတယ်ဆိုပြီးတော့အမားတွေထောက်ပြပါအမှန်တွေထောက်ပြပါဆိုပြီးတော့ကျွန်တော်မတောင်းဆိုဘူးလူတိုင်းအမားနဲ့မကင်းတာမို့လို့ဒါပေမဲ့ဘယ်ဟာအစိုးဘယ်ဟာအကျိုးဘယ်ဟာအကြောင်းဘယ်ဟာအကောင်းဆိုတော့ကျွန်တော်တို့ထမင်းစားပြီးအသိဉာဏ်ရှိတဲ့အတွက်စဉ်းစားတွေးခေါ်နိုင်တယ်ဒါတော့ပဲပြောချင်တယ်အဲ့တော့စကားတွေကိုအကြီးတွေပြောရတယ်နောက်ပြီးတော့ဗာလဲကျွန်တော်တို့ရက်ကွက်ကတဲ့သူကွန်မန့်အောင်ပါတဲ့နေတဲ့ကူရောမယ်နေသူကွန်မန့်အောင်ပါတဲ့ကျွန်တော်တို့ရက်ကွက်ကသူတွေကသွားဆဲတယ်တဲ့ဆဲတာနဲ့ချစ်တာနဲ့ဆိုရင်ချစ်တာများတယ်တဲ့မရှက်ဘူးဖင်လန်နိုင်ငံကမောင်မရှက်ဘူးဘယ်ရှက်မလဲဒီကောင်သတင်းကိုကျွန်တော်တို့ခုစုံစမ်းသိရှိရသလောက်လူမှုရေးပုတ်ခတ်တာတော့မဟုတ်ဘူးဘယ်လိုပြောရမလဲအခုဒီစင်ကာပူနိုင်ငံဟို lobby မှာဒေါ်မေတနာဒီကောင်မကြောင်လည်းပါလာပြန်ပြီဒေါ်မေတနာlobby လုပ်တယ်နောက်ကြောင်လိုက်တော့လင်းနေတတိတိုင်းနဲ့လင်းနေတစီတိုင်းနဲ့မောင်အခုဖင်လန်နိုင်ငံကနေ lobby လုပ်တယ် lobby လုပ်တော့အခုသူ့နောက်ကြောင်ကျွန်တော်လိုက်ပြီးစုံစမ်းလိုက်ရတဲ့အခါကျတော့ကျွန်တော်စုံစမ်းသိရှိတာဖြစ်တဲ့အတွက်မှန်ရင်လည်းမှန်မယ်မှားရင်လည်းမှားမယ်တိုးတော်ညာလေလက်ခံပေးနိုင်တဲ့အကြောင်းတရားလေးတွေနဲ့ကျွန်တော်တို့ကအထောက်ထားလေးတွေနဲ့သိထားတာဖြစ်တဲ့အတွက်ပြောမယ်ဒီကောင်ကထိုင်းနိုင်ငံမှာတဲ့အရင်ဆုံးထိုင်းအောင်ရင်ရောက်တာတဲ့ရောက်လာတော့ပေတိပေစုပ်ပက်စုပ်ပြက်လေးတဲ့ကျွန်တော်တို့ဒီအစိုးရဝန်ထမ်း
ထဲကပဲသူကလည်းပြေးလာတာလို့ပြောတယ်လေတက်ထဲရဆိုလားထားပါတော့ဒါပေမဲ့သူများမရအောင်ကြာခိုပြီးတော့ဖင်လန်နိုင်ငံကိုခုတုံးလုပ်ပြီးတက်သွားတာလို့ကြားတယ်သူများမရအောင်ကြာခိုပြီးတော့တက်သွားပြီးတော့ကောင်းစားနေတာပေါ့သူများရဲ့ယာကင်းတွေကိုသွားပြီးမုံလာဥဆိုင်စားလာတဲ့ကောင်ဆိုတော့ကောင်းစားနေမှာပေါ့ဒီကောင်တွေကအဲ့ဒီရတဲ့ပတ်စံနဲ့ဆိုဒီကောင်တွေကအသက်ရှည်လို့အသက်ရှင်လို့ရတယ်အဲ့တော့ကိုချင်းဇာရိတာဘိုင်းနဲ့နောက်ကျောင်းလိုက်တဲ့ခါမှာလည်းစုတ်ချင်စရာတရားစီမဟုတ်ခဲ့ဘူးအဲ့တော့ဒီကောင်တွေကဇာရိတာဘိုင်းလည်းမကောင်းကိုချင်းစာတရားဘိုင်းလည်းမကောင်းဘယ်အပိုင်းမှမကောင်းအဲ့တော့ထပ်ပြောမယ်ဒါဆိုချမ်းမြေမင်းရောကောင်းလားကျွန်တော်တမိုင်းကောင်းတယ်တမိုင်းကောင်းတယ်ကျွန်တော်တမိုင်းကောင်းတယ်အဲ့တော့ကျွန်တော်တမိုင်းကောင်းတယ်ကျွန်တော်သူများဝန်ထမ်းလုပ်ခဲ့တဲ့အချိန်ရနဲတယ်နဲပေမဲ့ကျွန်တော်သူများဝန်ထမ်းလုပ်ခဲ့တဲ့အခါမှာကျွန်တော်ကတခင်စိတ်မွေးပြီးတော့ကျွန်တော်ဝန်ထမ်းကောင်းတယောက်ဖြစ်အောင်ကြိုးစားခဲ့တယ်ပြီးတော့ကျွန်တော်ကိုယ်ပိုင်အလုပ်ကိုကျွန်တော်လုပ်တယ်ဒါပေမဲ့လူဆိုတဲ့အမျိုးကတော့လူမှန်အကျွေးနဲ့မกินဘူးကျွန်တော်ခုအကျွေးနဲ့မกินဘူးဒါဝန်ခံချင်းကိုပေါင်ကိုလန်ထောင်းနေရမို့ကျွန်တော်အကျွေးနဲ့မกินဘူးဒါမှန်တရားကိုပြောပြချခင်ပေးတာကျွန်တော်အကျွေးနဲ့မกินဘူးဘာဖြစ်လို့လဲအခုကျွန်တော်မြန်မာနိုင်ငံမှာကျွန်တော်ရှိနေခဲ့စဉ်တော့ကျွန်တော်နိုင်ငံကြီးကပြတ်နေပြီခေတ်ကြီးကလည်းပြတ်နေကိုဗစ်တွေနဲ့ကျွန်တော်ဆိုင်နေပိတ်အမှလိုက်လူလိုက်တန်းပြီးတော့ကိုဗစ်ကပြန်ကောင်းလို့နဲ့ကျွန်တော်တို့က first wave လုံးဖွင့်လိုက်ရတဲ့ခါမှာကျွန်တော်ဝန်ထမ်းတွေထိန်းရတဲ့ဇိတ်နော်နောက်တစ်ခုမှာကျွန်တော်လှူတဲ့တန်းနဲ့အခုဆိုလို့ရှိရင်တောခုတဲ့ PDF တွေကိုကျွန်တော်ထောက်ပံ့တဲ့အခါမှာအကျွေးပတ်ချလဲလာတယ်အခုစင်ကာပူရောက်လာတယ်စင်ကာပူဒီကအမတွေကကျွန်တော်ကိုလေလက်မဖြတ်ပြီးလို့ကျွန်တော်ရောက်လာတယ်ကျွန်တော်အကျွေးရှိတယ်မရှိဘူးလို့ကျွန်တော်မပြောရှိတယ်ဒါပေမဲ့ခစ်ကောင်းဝိုင်းတော့ခဏပါအဲ့တော့ဘာဖြစ်လို့အကျွေးရှိလဲဆိုခုနကပြောသလိုကျွန်တော်တို့တွေကတယောက်နဲ့ကိုဖေးမကူညီနေတာဖြစ်တဲ့အတွက်တယောက်နဲ့ကူညီတယ်ဖေးမနေတယ်အဲ့ဒီမှာကျွန်တော်ခုယူသုံးထားတဲ့ပတ်စံတွေရှိတာပေါ့ကိုအတီတွေရှိရအမေရိကဗာလဲကျွန်တော်ဘယ်လိုပြောဦးလေးပေါ့အမေရိကဦးလေးကျွန်တော်ချီးသုံးရတယ်အခုမြန်မာနိုင်ငံမှာကြံခဲ့တဲ့အမားတွေရှိရကျွန်တော်ချီးသုံးရတယ်ဂျားထဲမှာငတ်တဲ့အချိန်တွေပေါ့ပြေးနေရတဲ့အချိန်တွေလွှားနေရတဲ့အချိန်တွေဆိုတော့ဘယ်လောက်ကျွေးပတ်သွားလဲလို့ဆိုတော့ဒီကိုဗစ်ကာလနဲ့ဒီနိုင်ငံရေးမှာ350လောက်တော့ပတ်ပြီလူမိုင်အကျွေးနဲ့မกินဘူးကျွန်တော်က350လောက်တော့အကျွေးပတ်ပြီနဲ့တူတယ်ဒါပေမဲ့တိုးတော့ကျွန်တော်တို့လူမိုင်အကျွေးနဲ့မกินကျွန်တော်ကအကျွေးနဲ့မกินနဲ့အချက်တစ်ချက်ကျွန်တော်ညှိနေတယ်အခုချိန်ဒါပေမဲ့ဇာရိတာပိုင်းကျွန်တော်ကောင်းတယ်သူများမရအောင်ကျွန်တော်ကြာမခိုးဘူးဘယ်လိုပြောမလဲကြာကူလီမလောက်စားဘူးနော်မရတဲ့တယောက်ပြီးတယောက်လင်းနေတယောက်ပြီးတယောက်နဲ့တာယာပြီးတော့သိရမလားရာတခင်းနဲ့မုံလာဦးတစ်ချောင်းတော့ကိုလိုက်နေတဲ့ထဲမှာကျွန်တော်မပါဘူးကျွန်တော်ဘာသာရေးလုပ်တယ်လှူတယ်တန်းတယ်ကျွန်တော်ကလှူရင်းနဲ့ဒန်နင်းနဲ့သွားတာအခုကအမေရိကကျွန်တော်ဦးလေးလို့အကိုလို့ကျွန်တော်ကျေးဇူးရှင်ပါပဲသူဆိုလို့ရှိရင်ကျွန်တော်ဟဲ့ရတုနေငါ့ပတ်စံမဆက်သေးဘူးလားနေပါဦးကျွန်တော်ဆက်ပါမယ်တောင်းပန်တာတဲ့အချင်းတွေဆိုထားပါလေအဲ့တော့ဒီကိုဗစ်ကာလနဲ့ဒီနိုင်ငံမှာကျွန်တော်လည်းအကျွေးပတ်သွားတယ်အကျွေးနဲ့မကင်းဘူးပြောပြီးသားနော်ကျွန်တော်အကျွေးနဲ့မကင်းဘူးသဘောပေါက်လားအဲ့တော့ဟိုပါပေါ့ကျွန်တော်တို့ကဇာရိတာပိုင်းနဲ့ပတ်သက်လို့အဲ့ဒါကောင်းတယ်လူမိုင်အကျွေးနဲ့မကင်းဘူးကျွန်တော်ကလူသားဆန့်ကျင်လို့အကျွေးနဲ့မကင်းတာအဲ့ဒါသိဖို့ကဲဟုတ်ပါပြီအဲ့ဒါလေးထားပါအောင်ဆိုတော့အဲ့တော့ဒီကိုမောင်ကအလဲတဲ့ဘုရောမယ်ငင်းညံမှုတွေပဲကျွန်တော်တို့ချင်တယ်နော်ထပ်နာတော့မယ်အားလုံးငင်းညံစေချင်တယ်နိုင်ငံကြီးကိုငင်းညံစေချင်တယ်အားလုံးဟိုငင်းညံမှုတွေပေးချင်တယ်โอเคကျွန်တော်တို့တစ်ဖက်ရက်ကွက်ကိုလည်းပြောချင်တာက NUG တို့ PDF လို့ပြောချင်တာမဟုတ်တာလေရုပ်တိမရှိတာလေလုံနေပါနဲ့နော် NUG တို့ PDF တို့တဲ့မဟုတ်တာလေရုပ်တိမရှိတာလေလုံမနေပါနဲ့လို့ဝေဖန်သုံးသပ်နေတဲ့မောင်မောင်နိုင်ငံသားမှာဖင်လန်နိုင်ငံမှာသူကိုဗစ်ကိုလည်းမခံစားခဲ့ရသလိုနိုင်ငံရေးကိုလည်းသူဘာမှမသိခဲ့တဲ့ကောင်ကဝေဖန်သုံးသပ်နေတာအဲ့ဒါကိုစောက်ခွက်ရိုက်ရှင်တာကျွန်တော်တို့လူတော်တော်များများလူမှန်ရင်လူလို့ကျွန်တော်ပြောတယ်နော်ယဟန္တာတွေမပါဘူးပူတော်တောတာပန်တွေမပါဘူးယဟန္တာတွေမပါဘူးနော်လူမှန်ရင်အသွေးနဲ့ကိုအသားနဲ့ကိုတိဆောက်ထားတဲ့ပူထုဇင်လူသားမှန်ရင်သဘောပေါက်လားပူထုဇင်လူသားမှန်ရင်စကားဆောင်းအောင်တော့နော်
ဘယ်လိုပြောရမလဲကိုချင်းစာပေးနိုင်တယ်ဆိုအလကားသိလားကိုယ်တိုင်မကြုံဘူးသေးသေး၍ကိုယ်တိုင်မတွေ့ဘူးသေးသေး၍ကိုယ်တိုင်ထိတ်တိုက်ရင်မဆိုင်ဘူးသေးသေး၍ကိုချင်းစာပေးနိုင်တယ်ဆိုတာအလကားအဲ့တော့ဒီကောင်ကကျွန်တော် NUG နဲ့ PDF ကိုတုံးတက်ပြီးဆွေးနွေးနေတယ်ဒေါ်မေတနာရေးဖင်လန်နိုင်ငံမမောင်နောက်ကိုမောင်စိုးကွာအများကြီးပေါ့သူတုံးတက်ပြီးဆွေးနွေးနေကောင်းနေမင်းတို့ပြန်လာရဲလားမြန်မာနိုင်ငံငါလည်းပြန်မလားပြန်လာခဲ့လက်ကြည့်ဘာတွေဖြစ်နေလဲလို့လက်ကြည့် MRT4 နဲ့MRTV နဲ့မြောက်ရီ channel ကိုကြည့်နေုံနဲ့နော်တစ်ဖက်ပိတ်သတင်းတွေလွှင့်နေတဲ့ဟောင်းနားထောင်ပြီးတော့မင်းတို့ရက်ကွက်မှန်ပါတယ်ဆိုတဲ့စကားကိုမပြောနဲ့သဘောပေါက်လားအဲ့တော့တောတာပန်ရဲ့ဒရာကန်ရဲ့အနာကန်ရဲ့တောတာပန်ရဲ့ယဟန္တာရဲ့ဖဲလိုက်အသွေးနဲ့ကိုအသားနဲ့ကိုတိဆောက်ထားတဲ့ပုထုဇဉ်လူသားမှန်ရင်ကိုဂျင်းစာပေးနိုင်တယ်ဆိုအလကားအဲ့ကောင်ကိုဗစ်ကြုံတာကိုမမောင်ဖင်လန်နိုင်ငံမမောင်ရောက်မိကိုဗစ်မြန်မာနိုင်ငံရဲ့ဝင်ငွေထွက်ငွေနဲ့ကိုဗစ်ဆိုပြီးတော့ကမ္ဘာကပ်ဆိုးယောဂါကြီးနဲ့ထိတ်တိုက်မင်းကြုံခဲ့ရလားမကြုံအောင်နောက်တစ်ခုအမေတော်စန်းစုကြည်ခေါင်းဆောင်နေတဲ့9နှစ်အတွင်းမှာမောင်အောင်မင်းမြန်မာနိုင်ငံမှာရှိခဲ့လားမရှိခဲ့ဘူးရှိကျင်လည်းရှိလိမ့်မယ်ရှိတာအမေစုတက်ယုံလောက်ပဲရှိလိမ့်မယ်ကျန်တဲ့ချင်းသူတို့ထွက်သွားလောက်ပြီ4-5နှစ်လောက်တော့အခြေချနေမှာဒီကောင်းနေနိုင်ငံသားမှာအဲ့တော့အမေစုရဲ့ကောင်းချင်းဆိုးချင်းတွေဒီကောင်းနားမလဲဘူးခွေးလိုကြိုက်ဖို့တော့ပဲတည်တယ်တဲ့ပြောပြီနော်အဲ့တော့လက်ခံပေးအဲ့တော့ကျွန်တော်တို့ကအမေစုခေါင်းဆောင်တဲ့9နှစ်လုံးလဲကျွန်တော်နှစ်ဖူးတွေတူနေခဲ့ရတယ်ကိုဗစ်လည်းကျွန်တော်ရင်ဆိုင်ခဲ့ရတယ်နိုင်ငံရေးလည်းကျွန်တော်ထိတ်တိုက်တွေ့ခဲ့ရတယ်ကြည်စံတွေကြားတဲ့ဘုံတွေကြားတဲ့ကျွန်တော်ပြေးခဲ့လွာခဲ့ရငတ်ခဲ့ရတဲ့ချိန်တွေအများကြီးဒီမောင်မောင်ဆိုတဲ့လူကဖင်လန်နိုင်ငံမှာနေပြီးတော့ခွေးစကားတွေတက်ပြောတနေ့ဟမ်ဟဲ့အောင်မင်းကဘာတွေကိုချင်းစပေးနိုင်တာလဲလို့ငါသိချင်တာကဲဟမ်ဟဲ့အောင်သတင်းစကားတွေမစုံနေနဲ့သတင်းစာကိုဖတ်ပြီးသားအဖေကိုတွေဖွင့်ပြောပြီးတော့နိုင်ငံခြားကိုသွားရမလားညီတော်လဲငါအဖိုးပဲကြီးပွားဖို့ငါထွက်သွားမလေးရှားသွားမယ်ဒါလေးကိုဒေးတခုတော့ပြောလိုက်မယ်ရောင်းချထားတဲ့နွားနဲ့လည်းမြင်ရောင်ပြီးကြိုးစားကွယ်ဒီမှာတော့ရှိသမျှကုန်မယ်ဆက်ပြောမယ်တားလုံးသားတဲ့ရခဲ့တဲ့ဒဏ်ရာတန်ချက်တွေပြောပြခဲ့လို့တားနဲ့ဖေရေမြေချဝေးရပြီး NLD တဲ့ပြေလို့ဝင်လိုက်ပြောချင်တာကဒီကောင်လေးကိုယ်တိုင်မကြုံဘူးသေးသေး၍ကိုယ်တိုင်ထိတ်တိုက်မရင်ဆိုင်ဘူးဘဲနဲ့ကိုယ်တိုင်အဲ့ဒီနေရာကိုမရောက်ဖဲနဲ့ဒီကောင်ဘာတွေကိုချင်းစနေရလဲဆိုတော့ကျွန်တော်သိချင်တာမောင်မောင်မေတနာအေးမိဘချင်းကိုချင်းစလို့နိုင်ငံတော်ကြီးကိုကျွန်တော်တို့ကောင်းစီခြင်းလို့ဆိုတော့ဒေါ်အောင်ဆန်းစုကြည်ဥဆောင်တဲ့အောက်မှာသူလမ်းလျှောက်ခဲ့ဘူးလားဒေါ်စုစူးစမ်းခဲ့လို့ YBS Egon Bastille သူတို့စီးခဲ့ရလားဟမ်လမ်းကောင်းကောင်းပေါ်လမ်းလျှောက်ခဲ့ရလားတရားကောင်းကောင်းပေါ်ဖြတ်မောင်းခဲ့ရလားမိမလေးနဲ့ကြေးရွာဒေသတွေမိထုံပေးနေခဲ့စဉ်တော့မင်းမျက်လုံးနှလုံးကတိမ်ဖုံးနေလို့လားဟမ်မင်းတို့တွေအမှန်တရားကိုမမြင်နိုင်မသိနိုင်မကြားနိုင်ဒေါ်ရလောက်အောင်တီကိုမင်းတို့ရဲ့ယာဒူးဂုံပကာတနာလူတစုကိုမြောက်ပင်လိုက်ရင်ရလာမယ်အခွင့်အရေးကိုလိုချင်တာလားဘာတွေဖြစ်ချင်တာလဲဟမ်နောက်တစ်ယောက်ရှိသေးတယ်စောဘထူးတဲ့အဲ့ကောင်ကြောင့်တော့အမှန်တိုင်းပြောရင်စောဘထူးဆိုတော့ကျွန်တော်ပြောရမှာလဲပါဇက်တနာလေကျွန်တော်လည်းကြရင်ပဲအဲ့တော့ကျွန်တော်တိုင်းသားချင်းဗျာကျွန်တော်တို့ဗမာမွန်ရခိုင်ရှမ်းမို့ကျွန်တော်တိုင်းရင်းသားတွေအချင်းချင်းကျွန်တော်ပြောအောင်ပါဇက်တနာစောပါတူကြောင့်ခဏဖေးတာနောက်တစ်နေ့ကျမှတီးတန်းလိုက်တွေ့မယ်အဲ့တော့ဒီမှာမောင်မောင်သူပြောထားတဲ့ဟာတွေကျွန်တော်ထပ်ဖွင့်ပေးမယ်နားထောင်ကြည့်ဗျာခွေးစကားတွေပြောထားလို့ရုပ်ရည်ရှိတဲ့လုပ်မျိုးမဟုတ်ဘူးဖြစ်လာမယ့်အရာတွေလည်းမဟုတ်ဘူးတက်ဒီဘယ်ခေါ်မလို့ရှိရင်နာမည်ကြီးကျွန်တော်ထားလုပ်နေတဲ့ပုံစံမျိုးတွေနော်ခါတော်မီပုံစံမျိုးတွေသိနေတယ်ကျွန်တော်တို့ကခါတော်မီဆိုတဲ့အဓိပ္ပာယ်ကိုမောင်မောင်နားလဲလားခါတော်မီဆိုတော့မင်းရှိမှဘဲကောင်သုံးပြသွားတယ်အဲ့ခါတော်မီလို့ဟမ်ရဖင်လန်နိုင်ငံမောင်မောင်မေခါတော်မီဆိုတဲ့အဓိပ္ပာယ်အနတ်အဓိပ္ပာယ်ကိုနားလဲလားခ
卡罗米打的高没地了，哎呀，没地无，没地无，没地路，没好的他，打的也是应该嘛，把路毛别蹦起来了，这个，行了。ကျွန်တော်တို့မေတော်ဆန်းစွတ်ကြည့်တော့ဘလူးမာတဲ့တားလေးကတော့ကျွန်တော်တို့ပြည်သူတွေပေါ့တားရှင်ကကြတော့သူတို့အိမ်ဆောင်ဆိုရပေါ့ဆိုတော့ကျွန်တော်တို့မေဘလူးမာနေရာကိုဆွဲထည့်သွားတယ်မဟုတ်တထားတားတရားစီရင်ကမ်းမှာဒါပေမဲ့အတိတ်ကြောင့်တက်လှော်ပြန်လှန်ကြည့်လိုက်ရင်ဒီတားတရားစီရင်ကမ်းမှာဒီဘလူးမာကဘာကြောင့်ဘလူးဖြစ်ရတယ်လဲဆိုတာကိုမသိဘူးလူကြီးအကုန်သိပါတယ်လို့ပြောတဲ့မောင်မဟောတထာတာတရားစီရင်ခံအတိတ်ကြောင်းတလွာအနာဂတ်အကျိုးတလွာအနာဂတ်အကြောင်းတလွာကိုပြန်လှန်လိုက်ရင်ဒီဘလူးမဘရင်ရဲ့ကျွန်တော်တို့ခုခေတ်စကားနဲ့ပြောမရက်ငယ်sorry အေးပေါ့မရက်ကြီးမရက်ငယ်ခေါ်တာ哦မရက်ကြီးကအခုဒီတာတရားစီရင်ခံမှာခလေးမအေးမရက်ငယ်ကအခုဘလူးမရက်ကြီးကကိုဝင်မရသားသမီးရတနာမထွန်းကားတော့မရက်ငယ်တယောက်ထက်ယူလိုက်တယ်ရှင်မရသူ့ရဲ့မျိုးဆက်ကိုထီနံပေးခြင်းတဲ့အတွက်အဲ့ဒီမှာယူလိုက်တော့မရက်ငယ်ကကိုဝင်ရတိုင်းဒီမရက်ကြီးကအချိုနဲ့ကိုဝင်နေမပြတ်ကြအောင်ဆေးတွေတိုက်ခဲ့တဲ့အတွက်ကျိန်ပန်ပေါင်းများစွာမီးတွင်းထဲမှာကျိန်ပန်ပေါင်းများစွာအလူးလဲနဲ့ကိုဝင်နေပြတ်ကြတဲ့ဒဏ်ကိုဒီဘလူးမခံခဲ့ရတဲ့အတွက်တမင်မွေးကြားစားရင်ရဲ့မဟောတထာသားတရားစီရင်ခံရဲ့ပေါ်လာခဲ့တာပဲအဲ့တော့အရင်ဆုံးရုပ်မာခဲ့တာမင်းတို့ဆိုတော့မင်းပေါင်မင်းလှန်ထောင်းသွားတာပဲမမောင်ရှင်းတယ်နော်တရားတမိုင်းဆိုတာပိုင်နိုင်ပြောမပိုင်နိုင်အစလေးလည်းမဖော်နဲ့မှားသွားရင်ခုနှစ်မတက်နဲ့မှားမဲ့ထင်ခုနှစ်မတက်နဲ့သဘောပေါက်လားပြည်သူကတင်တဲ့တမိုင်းဆိုတာရှိတယ်ဖတ်သဘောပေါက်တယ်နော်အဲ့တော့ထပ်ပြောအောင်မယ်မင်းတို့လူငယ်တွေနိုင်ငံရေးကြောင်းဘယ်လောက်သိလို့လဲနိုင်ငံရေးကြောင်းမင်းတို့က85ခု88ခုနှစ်လောက်မွေးတဲ့သူတွေကနော်နောက်ပြီးတော့40ခုနှစ်လောက်ကမွေးတဲ့သူတွေ50လောက်ကမွေးတဲ့သူတွေလောက်ပဲနိုင်ငံရေးပြောခွင့်ဆိုခွင့်ရှိတယ်လို့ခက်ညံ့ညံ့အောက်တန်းစားအတွေးခေါ်တစ်ခုမင်းအုံနောက်ထဲမှာရောက်နေတာကသုံးစားမရတာပဲဘာဖြစ်လို့လဲငါအဲ့စကားကိုပြောလဲဆိုတော့လူကြီးတိုင်းအကုန်မသိနိုင်လူကြီးဆိုတာခက်လူကြီးဖြစ်မှအကုန်သိမှာအဲ့တော့မင်းတို့ကနိုင်ငံရေးကိုမသိဘူးလက်ခံတယ်ဒါပေမဲ့နိုင်ငံတကာတိုင်းကသူ့အသက်အရွယ်နဲ့သူ့အပိုင်းခြားလိုက်မှာခင်မီတိုးတက်ပြောင်းလဲနေတဲ့နိုင်ငံတော်အသစ်တရက်စီတို့ဆိုနိုင်ငံတိုင်းမှာရှိတယ်။ဒါကြောင့်ခင်နဲ့အညီမင်းတို့မလိုက်နိုင်အတိတ်ကအကြောင်းအရာတွေကိုမင်းတို့သိပါတယ်ငါတို့တော့မသိပါဘူးငါတို့တော့ပြောခွင့်မရှိပါဘူးဆိုတော့ခက်ညံ့ညံ့အောက်တန်းသားအတွေးခေါ်တွေနဲ့စကားလုံးတွေမသုံးနဲ့ရှင်းလားအဲ့တော့ထပ်ပြောမယ်ထေရဝါဒဗုဒ္ဓဘာသာမင်းကကိုးကွယ်ရဲဆိုတော့မင်းမွေးတော့ငါတို့ဖျားပွင့်အောင်မင်းမိလိုက်တာဗုဒ္ဓဖျားပွင့်တာအဲ့တော့ငါတော့ကွာဂေါရမဖျားပွင့်တာငါတော့မမိလိုက်တဲ့အတွက်ငါဒိဋ္ဌိယူဝါဒပဲလို့ဟုတ်တယ်လေပြောရမယ်ဒီစကားဘာဖြစ်လို့ဆိုတော့ဗုဒ္ဓခရစ်ယာန်ဟိန္ဒူမွတ်စလင်ဘာသာကြီး၄ဘာသာအဲ့၄ဘာသာလုံးအဲ့ကောင်မိလိုက်လားဘယ်ဘာသာမိလဲဘယ်ဘာသာမှမမိဘူးမမိမကိုးကွယ်နဲ့ဘယ်နောက်မှမလိုက်နဲ့ရှင်းတယ်နော်ငါကတော့ငါမွေးတဲ့ချိန်ဘယ်သူမှမမိတဲ့အတွက်ငါတော့မပြောဘူးဟေ့လို့ပြောငါဘယ်ဟာမှဗာလေမစည်းကပ်ဘူးမယိုသေးဘူးမလေးစားဘူးလို့ပြောသဘောပေါက်လားရအောင်အဲ့တော့မင်းကခင်နဲ့88ကိုမိမှာပြောဆိုတဲ့စကားကိုပြောတဲ့အတွက်မင်းအုံနောက်ကိုသုံးစားလို့မရတော့တာပဲဟေ့အောင်ငါတို့ခုခေတ်ကိုမင်းတို့ပြတ်မိတယ်ထင်လားမမိဘူးလို့ငါမင်းတို့ပြောပြီးသားမင်းတို့လူကြီးမှန်အကုန်သိပါလို့မပြောနဲ့အဲ့လူကြီးဆိုခလေးကနေဖြစ်သွားတာပဲငါတို့လိုလူငယ်ကနေမှလူကြီးဖြစ်သွားတာမွေးကလေးကလူကြီးကြော်ဖြစ်လာတဲ့ကောင်တရားမှမရှိဘူးရှင်းတယ်နော်မင်းအောင်လိုက်လည်းကလေးဘွားဖြစ်လာတာပဲဇော်မင်းလုံးလည်းကလေးဘွားကနေဖြစ်သွားတာပဲမောင်ဆိုတဲ့မင်းလည်းကလေးဘွားကနေဖြစ်သွားတာပဲပြီးမှစောက်ကြီးတွေလိုက်တက်မပြောနဲ့လူငယ်တွေပန်းကောင်းညွန့်ချိုးလုပ်တဲ့စကားတွေမပြောနဲ့ရှင်းလားဟေ့ပြည်သူကတင်တဲ့တမိုင်းဆိုတာရှိတယ်ကွာအဲ့တမိုင်းကိုလေးလာစီပူအားနဲ့အထွေထွေဘဟုတုတကိုလေးလာနိုင်တဲ့အားနဲ့ပဲစိုက်နေစာပေလေးလာဖတ်ရှုမှုအားနဲ့ပဲစိုက်နေအဲ့တော့ငါတို့ဂေါရမဖျားကိုမမိပေမဲ့ဖျားရဲ့လမ်းစဉ်တွေကိုသဘောကျတယ်ဖျားရဲ့အဆုံးအမတွေကိုလက်ခံနိုင်တယ်ဒါကြောင့်ငါတို့စီးကတ်တဲ့ယိုသေးတဲ့လေးစားတဲ့အားကြတယ်အတုခိုးတယ်ပြောခွင့်ရှိတယ်
ဒါဆိုရင်ကိုရင်တွေတရားပေးရင်မင်းတို့ထက်ငယ်တဲ့ဦးစင်းလေးတွေတရားပေးရင်ဥပုံမဆောင်နဲ့မင်းထက်ငယ်တယ်မင်းလောက်မသိဘူးရှင်းတယ်နော် ဟုတ်ပြီလားအားကြောင့်ခင်ဗျားရဲ့ဘက်ကိုပြောချင်တယ်ရုပ်တိမရှိတဲ့လုပ်ရက်တွေအကျိုးမဲ့တဲ့လုပ်ရက်တွေဘာမှ ရုပ်တိမရှိတဲ့လောက်ရနဲ့အကျိုးမဲ့တဲ့လောက်ရတွေကျွန်တော်တို့ရက်ကွက်ကလောက်တယ်တဲ့ Happy New Year တော့မပြောနိုင်ဘူးတော့ကျွန်တော်တို့ကမ happy တဲ့အတွက်မ happy မနေယူရဘူးရှင်းတယ်အဲ့တော့အလုံးမဲ့တဲ့အကျိုးမဲ့တဲ့လောက်ရတွေရုပ်တိမရှိတဲ့လောက်ရတွေကျွန်တော်တို့ရက်ကွက်ကလောက်တယ်တဲ့ဘာကိုထောက်ပြကျင်တာလဲဆိုတာမသိပေမဲ့သူတို့စကားကကျွန်တော်တို့အမေတော်ဆန်းစုကြည် February လ1ရက်နေ့2021 February လ1ရက်နေ့မှာကြက်ကလေးငှက်ကလေးလို့အာနာကိုလုပြီးတော့အမေကိုဒီလိုကင်ပြီးတော့ဘုံဆိုအကျဉ်းထောင်ထဲပြစ်ထည့်လိုက်တယ်အဲ့ဒီရဲ့လမ်းစဉ်နဲ့လမ်းကြောနဲ့သူ့ရဲ့ဒေတန်သရတိုင်းကိုကျွန်တော်ကြည့်မယ်ဆိုရင်သူ့ရဲ့လမ်းကြောင်းတိုင်းကိုကျွန်တော်တို့ကြည့်ရမယ်ဆိုရင်သူတို့ကိုယ်တိုင်ရေးဆွဲထားတဲ့ခြေဥ2008ခြေကံဥပဒေဖွဲ့စည်းပုံမှာပါတဲ့တတ်မှတ်ထားတဲ့စီမင်းစည်းကမ်းချမှတ်ထားတဲ့ဥပဒေကိုဘောင်ကျော်ပြီးဖောက်သွားတာဘာတူလဲမင်းတို့စာကားစာတွေလောက်သွားတဲ့လောက်ရမှားဤလောမှန်ဤလောကိုအရင်ဆုံးတွေးနိုင်အောင်စ조사ထပ်ထောက်ဝင်မင်းအောင်ထပ်ဖွင့်မယ်ဒီကောင်တောက်တန်ဖွင့်ရတယ်ဘာမှဖြစ်မလာမဲ့လုပ်ရက်တွေကိုလုံးမနေပါနဲ့ပြည်သူလူထုမျက်နှာတဲ့အချိန်တွေကုန်တယ်ပြီးတော့လည်းဒီဘူတာပဲပြန်ဆက်ရမှာကဲဘာကြောင့်လဲဆိုခင်ဗျားတို့ဒီဘူတာပဲအချိန်ကုန်တယ်တဲ့အချိန်ကုန်တယ်တဲ့ပြီးတော့လည်းဒီဘူတာပဲပြန်စိုက်ရမှာဘူတာချင်းတူပေမဲ့ခေရည်စီးချောင်းအလိုက်တိုးတက်ပြောင်းလဲသွားတဲ့နီးစနစ်နဲ့နီးပြူဟာတွေကဒီနေရာတော့မှန်ပေမဲ့88တောင်ဘူတာနဲ့အခု2022ဘူတာနဲ့ကိုလက်ပြန်ကြည့်ပါမြန်မာနိုင်ငံမှာမင်းပြန်လာခဲ့မင်းစိတ်ထင်ရလေ88ကစောက်ထားတဲ့အဆောက်အဦတွေတိုင်းခင်းထားတဲ့လမ်းတွေတိုင်းပြေးနေကြကားတွေတိုင်းလို့ဆွဲနေကြရထားတွေတိုင်းလို့မင်းထင်းနေတာလားဟမ်ရောက်ဒိတ်အောက်လိုက်တာကွာနေတော့ဖင်လန်နိုင်ငံနဲ့ကဲဘူတာကတော့မှန်တယ်ဒီဘူတာပဲပြန်ဆိုင်ရမှာအဲ့ဒီဘူတာမှာပြန်ဆိုင်မဲ့အခွင့်အရေးနဲ့အခွင့်အလမ်းကပြည်သူတွေမင်းတို့ငါတို့ခရီးတဲ့တွေကိုတက်စီမဲ့ယထာကိုတွက်တက်တောက်တက်တာအေးအေးဆွေဆွေငိမ့်ငိမ့်ညောင်ညောင်ဖြစ်စေခြင်းနဲ့ရည်ရွယ်ချက်ဘူတာကိုရောက်လို့ယထာဘောဆင်းလိုက်တာနဲ့ဘူတာကိုရောက်လို့နောက်ဆုံးဂိတ်ဆုံးလို့ဘူတာကိုရောက်လို့ယထာဘောဆင်းလိုက်တာနဲ့အပြင်တွေ့ရမယ် public မြင်ကွင်းကိုခင်မီတိုးတက်စေခြင်းနဲ့အတွက်ဒီဘူတာပြန်ဆိုင်မှာမှန်ပေမဲ့အရင်အဆောက်အဦတွေကိုမလိုချင်တော့ဘူးဟောင်းနေဖြတ်မယ်ရှင်းတယ်နော်ပေါက်နေဖာမယ်ဒီနေရာမှာဒီအဆောက်အဦရှိတာဒီဘူတာရဲ့အလှဒီဘူတာရဲ့ဂုံဒီဘူတာရဲ့ကြက်တရရုပ်စီတယ်လို့ထင်အဲ့ဒီတိုက်ကိုငါတို့ဖြိုချရမှာပဲအဲ့ဒီအတွက်တိုက်တစ်ခုလုံးကိုဖြိုဖို့တော့အလေးနဲ့တော့ပေါက်နေလို့မရဘူးပေါက်စိန်နဲ့ပေါက်တင်ပေါက်မှာဂန်းနဲ့ထိုးတင်ထိုးရမယ်ပတ်ဖိုးနဲ့ကော်တင်ကော်ရမယ်အဲ့ဒီအတွက်ငါတို့တွေကစာနာတနာညတာမှုကင်းမဲလိုက်တာလို့တော့မပြောနဲ့တိုက်ကြီးတစ်တိုက်လုံးဖြိုဖို့ဆိုတာကသဘောပေါက်တယ်နော်အလေးနဲ့ထွင်းချလိုက်လို့မရဘူးရှင်းလားမလိုအပ်တဲ့ဒီဘူတာရဲ့အလှကိုဖုံးနေတဲ့ဒီဘူတာရဲ့စက်တရီကိုဖုံးနေတဲ့ဒီဘူတာရဲ့ဂုံဖုံးနေတဲ့တိုက်ကြီးကကန်းလိုက်ခန့်နေအဲ့တိုက်ကိုငါတို့ဖြိုချမှာအဲ့ဒါမင်းတို့အာနာရှင်တစုပဲအဲ့တော့ရုပ်တိမရှိတဲ့လောက်ရက်တွေမဟုတ်တာတွေလုံနေတာတွေဆိုတော့ချိန်တိုင်လဲဒီဘူးလုံးမနေနဲ့ဒီဘူးတာကြီးပဲပြန်ဆိုင်မှာလို့မင်းပြောတဲ့စကားတိုင်းပဲမင်းငါပြန်လိုက်ပြောတာရှင်းတယ်နော်ရအဲ့တော့မင်းက88ကဘူတာတိုင်းကိုမင်းကပြန်စည်းခြင်းနဲ့ကောင်းဆိုတော့မင်းမြန်မာနိုင်ငံပြန်မြင်လဲစီဘူတာနဲ့အောင်မင်းနဲ့မတန်ဘူးဘာကောင်လုံးဒီကောင်တချင်းအောင်ပြန်ဆိုနေတာနော်
စကားဟောင်းပြန်ရိုက်နေတာမြမရုပ်ရှင်လောကမှာဆိုလို့ရှိရင်လည်းစကားဟောင်းတွေကိုပဲမင်းသားအစ်နဲ့ပြန်ထိုးပြီးပြန်ရိုက်နေတာအေးရုပ်ရှင်လောကလိုပဲတဲ့ဇက်ကာအဟောင်းတွေကိုမင်းသားတစ်နဲ့ထိုးပြီးရိုက်နေတာတဲ့ကော်ရဂျီနေဝင်းနဲ့နေတိုးနဲ့လည်းမတူဘူးโอเคเนาะနောက်ပြီးတော့ဝင်းဦးနဲ့ပြည်တီဦးနဲ့လည်းမတူဘူးမင်းသားတယောက်စီတိုင်းမှာအတ္တတယောက်စီတိုင်းမှာသူ့ attraction နဲ့သူရှိပြီလားသူ့ action နဲ့သူပြေးတာဒါကိုပြည်သူတွေလက်ခံရင်ပြေးခွင့်ရှိတယ်ကွအုံနောက်ရှိမင်းစင်သားသဘောပေါက်လားရအောင်မပေါက်မင်းကတနေ့ဖတ်ရတာမင်းစကားတွေကွာသူငယ်တန်းကလေးပြောနေသလိုပဲဘာလဲ85ခုနှစ်ကအတွေးပဲလားဟမ်ရောင်ဟမ်85ခုနှစ်ကလမ်းစဉ်တိုင်းပဲလားဒါဆိုရင်ဘုံလေးတော့ပေါက်နေမှာမဟုတ်ဘူးရှင်းတယ်နော်တနတ်တန်နေလဲကြားနေရမှာမဟုတ်ဘူးခံလဲပြစ်နေမှာမဟုတ်ဘူးအုံနောက်ရှင်စဉ်းစားဟဲ့အတ္တတယောက်စီတိုင်းမှာဘယ်နဲ့ခုနှစ်ကဇက်ကောပဲဘလို့မီးမောင်းထိုးပြီးအစားထိုးပြီးပြန်ရိုက်သူ့ attraction နဲ့သူ့ခင်နဲ့သူ့ခါနဲ့လက်ခံပေးနိုင်တဲ့အကြောင်းအရာတွေရှိတယ်မင်းတွေ့အဲ့ဒါမြန်မာရုပ်ရှင်လောကဒါဥပမာပေးလိုက်တာတချင်းဂီတလောကဆိုတဲ့ကြည့်လိုက်ဒီတချင်းဟောင်းကိုပဲဆိုတော့တက်တွေကပြန်ဆိုတော့တခါလဲဆိုင်နေဆိုင်တချင်းပြန်ဆိုရတာနဲ့ဆန်လင်းတချင်းပြန်ဆိုရတာနဲ့ဟုတ်လားအသက်ဆိုတာမချော့လာဘူးအသစ်ဆိုတာမထွက်လာဘူးတဲ့ဆိုင်းဒီဇိုင်းတချင်းကိုအဆိုတော်အသစ်တွေနဲ့ပြန်ဆိုတယ်တဲ့တချင်းဟောင်းတွေကိုဂီတနဲ့ထပ်ရှင်တယ်ဂီတဆိုတဲ့အမျိုးကဂီတမှန်ရင်အနုပညာမှန်ရင်ညီညာမှုမရှိဘူးပြည့်ပြည့်မှုမရှိဘူးနိုင်ငံရေးလိုပဲသဘောပေါက်လားမပြေမပြည့်မနှိမ့်မမြင့်မတက်မကြနဲ့သွားမှအနုပညာစံဂီတ music ဖြစ်လာတရုပ်ဆောင်ဖြစ်လာအဲ့တော့ထပ်ပြောမယ်ဟုတ်ပြီနီနီခင်စောမိုးဆက်တင်လေးပြန်ဆိုတယ်ဘယ်လို feeling ချင်းกว่าလဲမင်းတို့88ဖွာတဲ့သူတွေ80အထက်80အောက်ဖွာခဲ့တဲ့ကောင်တွေအခု30ကျော်40တွေ50 60တွေနော်စားကားစားဘက်ကိုရန်နေလို့ဒဲပြောမယ်ဗျာခမများတို့တော့ဝင်းဦးကမှန်ပြီးကောင်းနေတယ်ထင်ရင်ကျွန်တော်တို့ဒီဘက်ခင်မှာလဲအာသာနေရမ်းမိုက်တယ်လေးပြူ so good အဲ့လေဝေလာစွန်ဖိုင်ဂျီဖာအိုးဂေါ်နီယောသူခင်နဲ့သူခါကွာဒုက္ခပဲဟုတ်ပြီတချင်းဟောင်းတွေကိုပြန်ဆိုတယ်ပြန်ဆိုတေးတွေကိုဘယ်ကောင်တွေကစီးရီးခွေအောက်ပစ်ချိုင်သင်းတဲ့ကော့ပန်းတာမင်းမြင်လို့လေလူတိုင်းလိုက်ဆိုတာမဟုတ်ဘူးလားမင်းတို့ခစ်ဟောင်းတေးအခုခစ်မှာဖွင့်လို့ရလို့လားလို့မစ်ကွာခစ်ဟောင်းတေးတချင်းတစ်ပုတ်ကိုမစ်ဆိုင်အောင်ပေးလိုက်ဘယ်ကောင်ဖွင့်ရဲလဲခစ်ရစီကြောင်းလိုက်ပြင်းနေတဲ့အပေါ်မှာသူ့ရဲ့ trunk ကိုလိုက်ပြီးတော့ generation Z ဆိုတာဖြစ်လာတာပဲသဘောပေါက်လားရအောင်မင်းဟမ်တောင်းတွေကာယံထားတဲ့အလဲမအင်းလေးရေပြင်းများပြောချင်တာကဘယ်ခေတ်နဲ့ဘယ်တချင်းကိုဘလို့ပဲအစားထိုးပြီးတော့လူပြောင်းပြီးဆိုသူ့ music သူ့ attraction နဲ့သူရှိပြီးသားဆိုတော့မင်းဘတော်မှမမေ့နဲ့ထပ်ဖွင့်မယ် view ဟာကြတယ်တာကိုချင်ရတယ်မေးထားလိုက်တော့စာပေလောကဆိုလို့ရှိရင်ဒါတွေပုံမှာပဲချိန်ခံပြီးပြန်ရေးနေတာအဲ့လိုပဲတချင်းအောင်ပြန်စာပေလောကဆိုရင်လည်းဒါတွေပုံမှာပဲအခြေခံပြီးရေးနေတယ်ဆိုတော့အဲ့လိုမျိုးတွေအခက်အခဲတွေဖြစ်နေအောင်မင်းတို့တွေထပ်ပြီးအရှိမကန့်လန့်ခံရတယ်လို့ကိုမတွေးမိဘူးလားဟမ်ရဟာဒီမောင်မောင်ကွာမင်းဘာတွေပြောနေအောင်ကွာငါအငယ်တယောက်ကပြင်းပြင်းထောက်နေရတယ်ကွာမင်း life တွေကိုဒုက္ခပဲစိတ်ပြက်လာပြီကွာအဲ့လောက်ကြီးကြတော့ဒီကောင်အုံနောက်လည်းမရှိဘူးပေးလိုက်တဲ့တာရကတွေကသူငယ်တန်းကလေးတာရကတွေဟာမင်္ဂလာပါချမ်းမြေတယ်ဟုတ်တယ် view ဟာတွေကြာနေ like share follow ခင်ဗျားတို့ကမလုပ်ဘူးထပ်ပြောမယ်ဒီအရေးတော်ပုံကကျွန်တော်တို့အောင်ပါကျွန်တော်ဟိုတနေ့ကကျွန်တော်ရဲ့ fan တွေကကျွန်တော်ညီငယ်တယောက်ကမေးတယ်ကိုကြီးတဲ့
ညီလေးဖုန်းပြောလို့ရလားတဲ့အေးရတယ်ငါညီလို့ပြောလို့ဆိုတော့အဲ့ဒီကလေးကအခုအသက်22နှစ်ပေါ့အဲ့ကလေးကအခုကျွန်တော်ဗာမေးသွားလဲလို့ဆိုအဲ့နေမေကွန်းလေးကကိုကြီးတဲ့ကျွန်တော်တို့ဒီပွဲကနိုင်ပါလားတဲ့နိုင်ပါခစ်ချင်မတူတဲ့အတွက်နိုင်ပါအခုက88ကလူတွေထွက်တိုက်နေမှာမဟုတ်ဘူး88ကလူတွေက guideline ပေးနေတာဒါပေမဲ့သူတို့ guideline ပေးတဲ့အတိုင်း generation Z တွေကအပြည့်အဝသွားတယ်ထင်လား no စစ်နီဗျူဟာဆိုတော့ဘလောက်ပဲချခင်တာတကယ်မြေပြင်ပေါ်ရောက်တဲ့အခါမှာဘယ်လိုပြောရမလဲတရားတင်ဆိုထွက်တိုက်တာလည်းမဟုတ်ဘူးနေထူးနိုင်ဝင်တိုက်တာလည်းမဟုတ်ဘူးတစ်ပင်ပေါ်ကကြာလာမယ်အုံအရက်ကိုဒုတ်ဆိုအရက်ကိုချလိုက်မယ်ဆိုတော့အကွက်တွေတော့မရဘူးဒါကနေထူးနိုင်တယ်တရားတင်ဆိုပဲရလိမ့်မယ်ကျော် generation Z တွေမှာအဲ့ဒါမရဘူးဘယ်နာဘလို့ပြစ်မှမသိတဲ့ရန်သူကတစ်ဖက်မှာရှိပြီးသားအဲ့ဒါကိုကျွန်တော်တို့အစင်ပြေသလိုမြေပြင်သဘောတဘာဝရသွားရတာဘလောက်ပဲနီးပြူဟာတွေချအဲ့တော့ပြောချင်တာက88ကလူတွေဝင်တိုက်တာတရားမှမပါဘူးလက်နက်ကင်ထားတဲ့ PDF generation Z တွေဆိုတာလူငယ်တွေပညာတတ်တွေလူတော်တွေလူကောင်းတွေဖြစ်တော့မှာမပူနဲ့အဲ့တော့ sorry ခုနစကားလေးပြတ်သွားတာအဲ့နဲ့အဲ့ကလေးကပါမင်းလေကိုကြီးရက်ကွက်ထဲမှာတဲ့ခုပြောနေကြတယ်တဲ့သူတို့ပြောတာနားထောင်တော့တဲ့ကျွန်တော်နိုင်ပါမလားအကိုတဲ့ဆိုတော့သူ့ကိုကျွန်တော်ဗာပြောလိုက်လေလို့ဆိုတော့မစ်စိတ်တယ်မှာဘလို့ခံယူနာလဲလို့ तू မပြောတတ်တော့မင်းစိတ်ထဲမှာငါညီမင်းဘလို့ခံယူထားလဲပဲကိုပြောလို့နိုင်မှာတဲ့အဲ့ဒါနိုင်မှာအဲ့ပွဲမင်းစိတ်ထဲကရှုံးမှာလို့ထင်အဲ့ပွဲရှုံးမှာကိုနဲ့ပဲဆိုင်နေဘာကြောက်လဲမိမိကစားအားလုံးပါဝင်မှာဒီပွဲကပြီးမှာမင်းစိတ်ထဲမှာသူတို့ဘလောက်ပဲပြောအခုမောင်ဘလောက်ပြောခင်ဗျားတို့စိတ်ကိုခင်ဗျားတို့ပြန်ဖတ်ကိုယ်စိတ်တွေကတတိချနိုင်မှာဖြစ်အောင်လုပ်မှာလို့ယုံကြည်ပြီးတော့စ조사ပြီးအားထုတ်ရင်တောတာပန်အောင်ဖြစ်နိုင်တယ်စ조사ပြီးအားထုတ်ရင်တောတာပန်အောင်ဖြစ်နိုင်တယ်ဖះအောင်ငါထဲမပြောတော့ဘူးဖះအောင်တော့ငါတို့ဘယ်နည်းနဲ့မှမမိသေးလို့အဲ့တော့အဓိကကိုယ်စိတ်ထဲမှာနိုင်မယ်လို့တွေးထားတဲ့အရာတစ်ခုကဘယ်လိုအရာပဲလာမပြောက်ပြတ်အောင်ထိမ့်သိမ့်နိုင်တဲ့ဆုံးဖြတ်ချက်ခံယူချက်အမြင့်တွယ်နေဘတော်မှမရှုံးဘာနဲ့မင်းတာရကထပ်ပြီးမလဲလို့ဆိုတော့အမေတော်အောင်ဆန်းစွတ်ကြီးအနှစ်20အကျယ်ကျုပ်ဘဝတဲ့ရှလောဆိုဝင်သွားတာတော့ပြန်ထွက်လာတော့နိုင်ငံမှာအတိုင်ပင်ခံပုဂ္ဂိုလ်အဖြစ်နဲ့လက်မထောင်ပြီးနိုင်ငံတကာကဘာပတ်ခဲ့တဲ့တောက်ခနဲ့တစုံနဲ့ရှင်းတယ်နော်အဲ့ဒါအနှစ်20ကြာသွားတော့ခံယူချက်ယုံကြည်ချက်လိတ်အော်ရည်ရွယ်ချက်ရီမန်းချက်မစ်စိတ်ကိုမပြတ်မေးပဝင်းကျင်ကြောင်းမလေးလာနဲ့ဘာဖြစ်လို့လဲဆိုဒီဟာကနိုင်ငံရေးကွာပါတီဆွဲလည်းမဟုတ်တော့ဘူးနိုင်ငံအရေးမှာနိုင်ငံသားတိုင်းပါဝင်ခွင့်ရှိတယ်လှုပ်ရှားခွင့်ရှိတဲ့အတွက်မစ်စိတ်ထဲမှာရှုံးမယ်လို့တွေးတိုင်းမရှုံးပါဘာဖြစ်လို့လဲ50-50ဖြစ်သွားပြီနိုင်မလားရှုံးမလားဆိုဝေခွဲမရတဲ့ဂျားထဲမှာလှေနဲ့နှစ်ဖက်နင်းရင်လှေမှောက်ရင်မမှောက်ရင်ကိုပြုတ်ကြတယ်အဲ့လိုပဲတစ်ကိုင်းတကိုင်းနဲ့တကိုင်းကူးတဲ့အခါမှာပဝင်းကျင်ရဲ့စော်ဩတဲ့တန်တွေချိန်ချောက်တဲ့အတန်တွေအကြံပေးတဲ့အတန်တွေနှိုးဆော်တဲ့အတန်စသည်အဖြစ်အတန်တွေအများကြီးကတော့ထွက်လာမှာပဲဒါပေမဲ့မင်းအာယုံစိုက်ထားရမှာကမင်းရဲ့စိတ်ထဲမှာမင်းအာယုံစိုက်ထားကမှာဒီဘက်ကိုင်းကနေဟိုဘက်ကိုင်းကိုခုန်ကူးတဲ့ခါမှာပြုတ်လေပြုတ်ကြနိုင်တယ်လို့တိတိကျကျလည်းရောက်သွားနိုင်တယ်ဒါကြောင့်မပြုတ်ကြအောင်အတက်နိုင်ဆုံးငါဘလို့ခုန်ကူးရမလဲဆိုတဲ့ရည်ရွယ်ချက်ရည်မှန်းချက်အဲ့ဒါကိုအရင်ခံပြီးတော့စ조사ပြီးအားထုတ်ရင်ဟိုဘက်ဂိုင်းကိုလည်းကောင်းကောင်းမွန်မွန်ချောချောမွန်မွန်ရောက်သွားနိုင်တယ်လို့သောတာပန်လည်းမင်းဖြစ်သွားနိုင်တယ်အရာရာအားလုံးကပြည်သူတဦးတယောက်ချင်းစီရဲ့စိတ်ထဲမှာရှိနေတဲ့ဆုံးဖြတ်ချက်နဲ့ခံယူချက်ပဲအရေးကြီးတာလက်နက်ကင်မှာ PDF ဖြစ်တာမဟုတ်ဘူးရှင်းလား
ကိုရောက်နေတဲ့နေရာကိုရှိနေတဲ့နေရာကိုရက်နေတဲ့နေရာပေါ်မှာကိုလုံနိုင်တဲ့အားနဲ့ကိုရက်ပေးနိုင်နေဆိုရင်ဒါနိုင်ငံသားတယောက်ပိတလိမ့်မယ်မင်းရှင်းတယ်နော်အဲ့တော့မင်းစိတ်ထဲမှာရှုံးမယ်လို့တကယ်ခံယူလိုက်ရင်အဲ့ဒီပွဲမင်းရှုံးမှာရောက်မင်းစိတ်ထဲကနိုင်မယ်လို့ခံယူထားတဲ့သူမင်းဘယ်တော့မှမရှုံးတော့မင်းနဲ့ဒါပေမဲ့မခံယူတိုင်းမဗါလဲရှုံးမယ်လို့မခံယူတိုင်းလုံးဝမရှုံးတော့လားကိုကြီးဒါပေမဲ့နိုင်ဖို့ဆိုတာကလည်းချက်ချင်းလည်းမရဘူးငညီလေးအချိန်ရှိတယ်ချွေးတွေသွေးတွေနဲ့ကြောပူနေဘူးလေးဘူးရေးဘူးဒဏ်တွေခံရမယ်ဒါတော့ငညီလေးတွေးဖို့လိုတယ်ခံနိုင်ရှိဖို့လည်းလိုတယ်သဘောပေါက်ပြီနော်အဲ့တော့ရှုံးမှလာလို့ဘေးလူလိုက်မင်းနေပြီဆိုရင်မင်းစိတ်က50-50ဖြစ်နေပြီဒါဆိုရင်ငါအခုပြောတဲ့စကားတွေမင်းပြန်ပြီးအများနဲ့လေ့လာပါအော်ဆိုပြန်ကြားရအောင်ပြီးပါငါစိတ်ကရှုံးမယ်လို့တွေးလိုက်ကိုချဲမြတ်ပြောတယ်ငါစိတ်ကရှုံးမယ်ဆိုရင်ရှုံးသွားနိုင်တယ်ငါစိတ်ကနိုင်မယ်လို့တွေးနေတဦးတယောက်ချင်းရဲ့စိတ်မှာဒီဘွဲကနိုင်မှာဒီဘွဲကနိုင်မှာဒီဘွဲကနိုင်မှာဆိုလို့ရှိရင်အဲ့ဒီရဲ့ခံယူချက်အဲ့ဒီရဲ့ယုံကြည်ချက်အဲ့ဒီရဲ့ပြေးလန်းလိုလာတဲ့ပို့ပြီးခရီးပေါက်တယ်ဆိုတော့ခင်ဗျားတို့ဘတော်မမင်းနဲ့ Happy New Year နဲ့မ Happy ဘူးမနေယူရဘူးလို့ပြောပြီးသားကျွန်တော်တို့တော့မ Happy နိုင်သေးလို့ရှင်းလား feeling silent ပဲကျွန်တော်စိတ်ထဲမှာနောက်တစ်ခုထပ်မေးတယ်နိုင်ငံရေးဘယ်တော့ပြီးမှလဲတဲ့ငါကြီးလေးမင်းပါဝင်လာတဲ့နေ့နိုင်ငံရေးပြီးပြီလို့လက်ခံလားလက်ခံလားကျွန်တော်ပြောတဲ့စကားကိုလက်ခံလားသူကကျွန်တော်မေးတယ်ကိုကြီးတဲ့ဒီနိုင်ငံရေးဘယ်တော့ပြီးမှလဲတဲ့မင်းပါဝင်လာတဲ့တနေ့နိုင်ငံရေးပြီးပြီလို့မင်းပါဝင်လာတဲ့အတွက်နိုင်ငံရေးလည်းပြီးသွားမယ်ပြီးတော့ငါတို့အပြတ်သက်အနိုင်ရမယ်ဘာကြောင့်လဲဘယ်တော့ပြီးမှလဲလို့မေးနေမယ်အစားငါကိုယ်တိုင်ပါဝင်လိုက်အဲ့မေးတဲ့သူတွေကိုယ်တိုင်ဒီထဲမှာပါဝင်လိုက်ရင်စီးမျောလိုက်ရင်ဝိုင်းကူတွန်းလိုက်ရင်ဝိုင်းပြီးစ조사လိုက်ရင်ဘသူမှမေးကြမလို့မင်းရှိမှရှိတယ်အဖြေကအဲ့တော့ဝိပဿနာတရားအားထုတ်ဘူးရင်ကိုဘယ် level မှာရှောင်းနေပြီလဲဆိုတော့တရားထိုင်နေနေသိတယ်ဝေနာဉာဏ်ယုတ်တပ္ပယရဏဖတ်တာဝေဒနာမင်းဘယ်အစင်မှာလဲဆိုတော့မင်းအမင်းသိတယ်ဝိပဿနာတရားစခန်းဝင်ကြည့်လိုက်သေမဲနေထိသိတယ်ကွာတဲ့ပဲငါထေရဝါဒဗုဒ္ဓဘာသာလူငယ်တယောက်မူလနှစ်ပြသစ္စာနှစ်ခု၄ခုအလွာအင်္ဂါ12ပါးတရားကိုများနဲ့3ပါးအစာ2ရက်မူလဝတ်3ဝါနဲ့ကာလ3များချင်းရ20ဣရှိတကိုအလွတ်ကျက်မသိစီရသည်တန်တရာမလွတ်ကြောင်းတည်တဲ့အဲ့တော့ကိုယ်တိုင်တရားမကျင့်ကြံမအားထုတ်ဝိပဿနာကိုမလိုက်စားဘဲနဲ့ဘယ်နေ့သိမှလဲဆိုပြီးသိချင်ပြီးဘေးရင်ကိန်းကနန်းနေလိုက်မေးပြီးရရချင်းနေုံလောင်းနေတော့ရှင်မြင်ကောင်းတယောက်မဖြစ်လာသလိုသိချင်းလည်းမကောင်းနိုင်ဘူးရှင်းလားကိုယ်တိုင်လောက်ရတယ်ကွကိုယ်တိုင်စူးစမ်းပြီးကိုယ်တိုင်အားထုတ်ရတယ်စူးစမ်းတာကဘဝအတွက်အားထုတ်တာကနိဗ္ဗာန်အတွက်ကွလူတွေမှာယုံကန်နေဆိုတဲ့စကားကိုမသုံးနဲ့ကျွန်တော်မကြိုက်ယုံနဲ့ကန်နေဆိုတော့နွားတွေတိရစ္ဆာန်တွေသုံးတာစူးစမ်းပြီးအားထုတ်တာဗျလူဆိုတာစူးစမ်းတာဘဝအတွက်အားထုတ်တာနိဗ္ဗာန်အတွက်တသက်လုံးမှာဝါယုံနဲ့ကန်နေဆိုတဲ့စကားကျွန်တော်မပြောနဲ့နဲမှာနဲကျေးလက်ဒေတာတွေတော်တော်များများလူကြီးတွေကစပြီးသုံးမိတယ်အဲ့ဒီရဲ့စကားကိုခလေးတွေကထပ်ဆင့်ယူလာတယ်ယုံနဲ့ကန်တယ်ဆိုတာနွားတွေမှာပဲရှိတာဗျအဲ့ဒါချီတိုင်းမှာကြိုးချီထားလို့ယုံကန်တာကျွန်တော်တို့လူဆိုတာကြိုးချီခြင်းမခံနိုင်ရဘူးရှင်းတယ်နော်ကိုယ်တိုင်လုပ်ကြည့်စူးစမ်းပြီးအားထုတ်တာဗျစူးစမ်းတာဘဝအတွက်အားထုတ်တာနိဗ္ဗာန်အတွက် right လက်ခံလားလက်ခံနိုင်တဲ့စကားတွေပဲပြောမယ်ရှင်းတယ်နော်ယုံနဲ့ကန်တယ်ဆိုတာကိုတလိမ့်ဆန်လို့ပြောလိုက်ပြန်ပြောလိုက်တာနဲ့တူတူပဲကျွန်တော်တလိမ့်ဆန်မဟုတ်လူအတိနဲ့သတိရှိတယ်လူတလိမ့်ဆန်ဘာလို့ခေါ်လဲအတိနဲ့သတိမရှိလို့တလိမ့်ဆန်လို့ခေါ်တာအတိနဲ့သတိရှိတဲ့လူဘာကြောင့်လဲဒီခွက်ကဒီလိုပြုတ်ကြရင်ကွဲတယ်ဆိုတာလူစောသိတယ်အတိမကြောက်ထိန်းထားမယ်ဆိုရင်သတိအဲ့တော့လူလို့ခေါ်တယ်တလိမ့်ဆန်ကြရင်ကွဲမှန်းလည်းမသိဘူးထိန်းထားကောင်မှလည်းမသိဘူးတလိမ့်ဆန်အဲ့ဒါစကားစားပဲမောင်တို့ဖွဲ့မေတနာအေးတို့ဖွဲ့အတိနဲ့သတိမရှိတော့အဲ့ဒါလူမဟုတ်တော့အဲ့လူတလိမ့်ဆန်ရှင်းလားလက်ခံနိုင်တဲ့စကားတွေပဲပြောမယ်ပင်မန်းတယ်နော်လူကနေမကောင်းနှလုံးကလည်းပေါက်တယ်စင်ကာပူနဲ့ကျွန်တော်မတည့်ဘူး
ကိုယ်တိုင်ကြတော့ဩဃာတာတစ်ပုတ်ဆုံးအောင်မရဘူးနော်ငါးပါးသီလဘယ်ရစမှမသိဘူးဘယ်ရစပြီးခံယူရမှမသိဘူးဘယ်လိုကိုဒီတရဏဂုံတီးရမယ်လည်းမသိဘူးဘုံကြီးတောက်မယ်တောက်မှာဘုံကြီးတောက်မယ်တောက်မှာဘာလို့တောက်မယ်တောက်မှာတဲ့အမျိုးဘာသာသာသနာလေကွာငါယွန်လိုက်တာအမျိုးဘာသာသာသနာအမျိုးဘာသာသာသနာဆိုတဲ့ခေါင်းစဉ်အောက်ကသွားနေတဲ့လူတွေသူတို့ခေါင်းဆောင်10ယောက်ရှိမှာပေါ့ကျွန်တော်ရှိလာခဲ့စမ်းမှာကျွန်တော်ခလေးရှိကိုကျွန်တော်သူတို့ထက်ငယ်အများကြီးငယ်တဲ့ခလေးရှိကိုလာခဲ့အဲ့မောင်မောင်တို့ရောခုစကားစားတစ်ဖွဲ့လုံးလာကျွန်တော်ရှိကိုဘာသာရေးရှင်ပြောမယ်ဖုံးချောင်းဆောင်မဲ့ဖွဲ့ကိုဟမ်ဟူးအာနာရှင်တစ်ဖွဲ့လုံးပေါင်းလို့ဖုံးချောင်းတစ်ခေါက်မရဘူးဘာဖြစ်လို့လဲမေးကျွန်တော်မေးဖုံးချောင်းနဲ့ရောက်ခဲ့သူ့သားသမီးတွေဖုံးချောင်းနဲ့ဖက်နှက်စီးဝင်အောင် तू ပြောနိုင်ရမယ်တားပေးနိုင်ရမယ် तू ကိုယ်တိုင်လဲချီအိတ်ချုပ်ရမယ်ဗျဖုံးချောင်းနဲ့ဝင်ဖက်နှက်စီးဖို့တော့ဝေး तू ကိုယ်တိုင်နားမလဲတဲ့အတွက်တချို့ခေါင်းဆောင်တော်ကအဲ့တချို့သူစကားဆက်ခေါင်းဆောင်တော်ဖက်နှက်ချွတ်သွားတယ်ဒါပေမဲ့ချီအိတ်ပါသွားတယ်အဲ့ပြောချင်တာဖျားတရားတန်ခါမိဘနဲ့ပြဿနာအနန္တောနန္ဒ၅ပါးနဲ့ရှင်ရဒန်းတူသူတို့မရဘူးပဲရမှာအဲ့တော့မမောင်ဖြဲရတာလေဖြဲရတာပေါ့နော်အားလည်းမရဘူးဘျူဟာနဲတယ်နောက်နေ့လိုက်မလွှင့်တော့ခင်ဗျားတို့အဲ့လိုလုပ်နေကျွန်တော်အားမရဘူးနော်အားပြတ်တယ်နော်ခင်ဗျားတို့မ share ပေးဘူးရှက်စရာကြီးကွာသူတို့အာနာရှင်တပွဲကြည့်တော့အာနာရှင်တစ်ဖွဲ့လုံးပေါင်းလို့ဖုံးချောင်းတစ်ခေါက်မရဘူးဥပုံနေဘယ်နေမှမသိဘူးဝါဝင်ဝါတော့ဘယ်တော့မှမသိဘူးလာပြေးလာကွယ်မှမသိဘူးအဲ့ဒါသူတို့ဖုံးကြီးချောင်းစောက်ပြီးအမျိုးပါလားအမျိုးပါလားသာသနာဘာမျိုးပါလားသာသနာဟဲ့အောင်မသားတစ်ခေါက်ចောင်းဆယ်ခေါက်ဆိုရဲစကားရဲ့အနက်ဒိတ်ပဲဩနားလဲလားစောက်တလွဲတွေဖွင့်ကြမှာကြောင့်လို့ဖွင့်ပေးခဲ့အောင်မယ်မသားတစ်ခေါက်သွားတဲ့ခါမှာចောင်းဆယ်ခေါက်နဲ့ညီမျှတယ်ဆိုတာကចောင်းသွားရင်မင်းတို့ဘာတလို့ရတာလဲဥပုပ်သတင်းတီလာစောက်တီရတာထိမ့်သိမ့်ရအဲ့ဒီမှာမသားရင်သွားတဲ့ခါမှာမသားကြီးကိုတွေ့တဲ့ခါမှာစောက်တင်တပြောပြီးရက်တောင်တစ်ချောင်းနဲ့ရက်ခတ်ပြီးစောက်တင်ပြောပြီးတော့ကျွေးတဲ့လက်ဖက်တော့ကိုစားပြီးရင်နွေးချမ်းတောက်ပြီးတိမ်တက်စင်စောက်တင်ပြောဖို့သွားခိုင်းတာမဟုတ်မသားဆိုတာမသားအိမ်ဆိုတာနော်တချို့ယောက်ျားတွေဘောလုံးမွေးချောင်းထိုင်ပြောတယ်တချို့အမျိုးသမီးကြီးတွေကျွန်တော်အာသူဘချတဲ့အိမ်သွားတိုင်းမသားရင်ရောက်တိုင်းကြုံရတာတိမ်တက်စင်ကြောင်အတင်းပြောနေတယ်တေဝါတဲ့ရုပ်အလောင်းယူကအပုတ်ကောင်ယူကတော့ဟိုမှာတာတာနာနာပြင်ပြီးတော့ဂရင်းပေါ်မှာပလက်ကြီးအဲ့ဒါယူကြောတွေခိုင်းပြီးတော့အတင်းနေပြောတိမ်တက်စင်တချို့ကလူကြီးတွေယောက်ျားတွေကဘောလုံးပွဲကြောင်းပြောတယ်မိန်းမတွေကအတင်းပြောတယ်ပြောစရာမရှိသားသမီးတွေရဲ့မကောင်းကြောင်းအပုတ်ချတဲ့မိဘတွေလည်းရှိသေးတယ်တချို့ကထားပါတော့လေအဲ့တော့မသားအိမ်ကိုသွားတဲ့တစ်ခေါက်ကចောင်းဆယ်ကောင်းနဲ့ညီမျှတယ်ဆိုတာကတစ်ခေါက်မှတစ်ခေါက်ဆိုတာနဲ့တိတိတတ်တာဒီတေသွားတဲ့ခန္ဓာကြီးကိုကြည့်ပြီးတော့ကမ္မထန်တရားရှုမှတ်လာနိုင်မှចောင်းဆယ်ကောင်းနဲ့ညီမျှတာ is equal to ចောင်းဆယ်ကောင်းမသားတစ်ခေါက် is equal to ចောင်းဆယ်ကောင်းဆိုရယ် equal ချလို့ရတာဒါပေမဲ့သွားကြတယ်တပတ်ကလေးတော့ခေါင်းပေါ်တင်သွားတယ်အဲ့လက်ရက်တောင်လေးခတ်တယ်အဲ့ဒီတေသွားတဲ့မတာကိုကြည့်ပြီးတော့ကမ္မထန်တရားအောင်မရှုမှတ်ဘာဝနာမပွားများပဲနဲ့အော်တေသွားလို့လေအကုန်ထားခဲ့ရပါလားတေသွားလို့ तू ဘာမှမသိအကုန်လုံးစုပ်ပြတာ तू ဘာမှသူ့ရဲ့ယာတူသူ့ရဲ့ဂုံသူ့ရဲ့အိမ်သူ့ရဲ့ကသူ့ရဲ့သားသမီးသူ့ရဲ့မြေမြစ်တီတွတ်ကျွတ်စတယ်အကုန်မပါဝါပဲတယောက်တည်းထွက်သွားရပါလားဆိုတဲ့ဒီမတာကြီးကိုကြည့်ပြီးတော့ကမ္မထန်တရားကိုတော့မပွားများနိုင်ဘဲနဲ့ကြောခိုင်းပြီးတော့ကျွေးတဲ့လက်ဖက်တော့ကိုစားရေနွေးတောက်ပြီးဘောလုံးမွေးကြောင်ပြောတဲ့လူကြီးတွေဖဲရိုက်ဖို့လောက်ကိုတွေးနေတဲ့အဖွဲ့တွေအတင်းပြောဖို့လောက်သွားတဲ့မိဘတွေအမျိုးသမီးကြီးတွေမလောက်ပါနဲ့ခင်ဗျားတို့အဲ့လိုတွေလုံးနေလို့မောင်မောင်တို့ကအဲ့လိုတွေဖြစ်နေတာမလောက်ပါနဲ့ရှင်းတယ်နော်အဲ့တော့ကိုယ်တိုင်ကအစဒီလိုမျိုးတချို့ကြတော့ရှိသေးတယ်အမဲမသားချသွားတော့မှကြည်ပါဦးဟိုမှာငုံနေတာကြည်ရန်သူတမ်းမနေဘူးလားသူမြောက်သွားပြီးတပုတ်ခတ်တယ်ကိုယ်တိုင်ကြတော့ကောင်းလားဆိုလဲမကောင်း
အာကုတုကားတဲ့အပယ်ကြလာအာကုတုကားအပယ်ကြလာတူလေးတဲ့အာကုတုကအပယ်ကြလာမကြလာဆိုတော့အန်ကဲကိုကျွန်တော်တခုတော့ပြောပြမယ်အာကုတုတရားမှာကတော့အပယ်ကြယူရှိတယ်ဒါပေမဲ့ကိုလှုပ်တဲ့အာကုတုပဲဖြစ်ဖြစ်ကိုပြုတ်လိုက်တဲ့အာကုတုပဲဖြစ်ဖြစ်ကိုကျင့်ကြံလိုက်တဲ့အာကုတုပဲဖြစ်ဖြစ်ကိုရည်ရွယ်လိုက်တဲ့အာကုတုပဲဖြစ်ဖြစ်ဘာကြောင့်ရည်ရွယ်ထားတာလဲဘာကြောင့်မှားသွားတာလဲဘာကြောင့်ချွတ်ချော်သွားတာလဲဆိုတဲ့စိတ်အခမ်းကအလျှော့အပေါ်ရှိအငယ်ကျွန်တော်ပြောသဘောပေါက်လားအခုချမ်းမြေမောင်မောင်ကြည့်ပြီးကျွန်တော်အာကုတို့များနေတာဒါပေမဲ့ကျွန်တော်ကသူ့ကိုထီကိုက်ပါစေဒီကောင်ကြပါစေနာပါစေတော့တေးပါစေကိုနေဖြစ်ပါစေစသည်အားဖြင့်စိတ်ထဲမှာမခံထားဘူးစိတ်အခမ်းမထားတာဘူးသဘောပေါက်လားအဲ့တော့အာကုတို့တရားတော်မှန်ပေမဲ့စိတ်တက်အခမ်းနဲ့ဆိုင်တဲ့အတွက်ကျွန်တော်အခုလိုမျိုးကျွန်တော်နဲ့ရှင်းတာသူများကိုထမပုတ်ခတ်ချင်တော့လို့ကျွန်တော်မမောင်ပြောနေတဲ့အချိန်မှာအငယ်အဲ့လောက်နဲ့တော့တက်မလာနဲ့တော့ကျွန်တော်ဒါကောင်းတာလည်းပြောချင်ပြောမယ်စိုးတာလည်းပြောချင်ပြောချမ်းမြေပြောရင်အဲ့ဒါနဲ့ပြတ်ကြသွားလိမ့်မယ်ဘာသာရင်းနဲ့လာခဲ့လဲရတယ်နိုင်ငံရင်းနဲ့လာခဲ့လဲရတယ်ရှင်းတယ်နော်ဒုက္ခပဲအဲ့တော့ကျွန်တော်မမောင်ထိပါစေနာပါစေတိတ်ခါကြပါစေလို့ပြောချင်တာမဟုတ်ဘူးသူကိုယ်တိုင်အစလူငယ်တွေကိုဖိထားလို့ချိုးထားလို့နှိမ်ထားလို့မခံနိုင်လို့တက်ပြောတာအဲ့တော့အာကုတို့များတယ်ဒါပေမဲ့ကျွန်တော်ရဲ့အာကုတို့ကဖြူစင်နဲ့ဖြူစင်တင့်တယ်လားတန့်ရှင်းနဲ့တန့်ရှင်းတင့်တယ်လားကုတို့ရောတဲ့အပယ်လွတ်လာတဲ့ထုံးဝေ okay like this ကုတို့ရောအပယ်လွတ်လာတဲ့အဲ့ဒါလဲစိတ်နဲ့ပဲစိုက်နေငကိုတွေကကုတို့တရားတွေကြီးပဲလှုပ်ထားတယ်လို့အပယ်လွတ်မယ်လို့ခံယူထားရင်အာကုတို့တရားဦးလေးမလုပ်ဖြစ်ရင်လွတ်တယ်ဦးလေးကျွန်တော်ပြောရှင်းလားဦးလေးကျွန်တော်ပြောရှင်းလားကုသိုလ်တရားတွေရှိနေမှာတော့အပေအကြကြအကြောင်းမရှိတော့ဘူးကုသိုလ်တရားအားကြီးသွားတဲ့အတွက်အပေကြကြအကြောင်းမရှိဘူးမောင်မောင်နဲ့မိုးဟင်းကလီးစကားတွေပြောနေတာလေဟာဒုက္ခခင်ဗျာဘာသာရေးကြောင့်ပြောလို့ရဘလို့ပြောတက်ဆဲနေရဟုတ်တယ်ထုံးဝေရရှင်းပေးနေလေကျွန်တော်အန်ကဲမှာထောင်နိုင်တဲ့နာမပါဘူးလားမသိဒုက္ခကျွန်တော်ရှင်းပေးနေလေခုတရားပြဆိုခဏလေးဒီမှာကျွန်တော်ရဲ့ညီကျွန်တော်ရဲ့ပူတူတူလေးကကျွန်တော်ဒီမှာစာတွေပို့ကျွန်တော်ဖတ်လိုက်အောင်မဗျာအေးပါပေါ့ခဏလေးပါနော်လေးစားပါတယ်သားတဲ့မောင်ကျောင်းသားကလည်းတရားပြဆရာတယ်လေးစားပါတယ်သားလေးတွေဟုတ်ကျေးဇူးများကြီးတင်ပါတယ်ဒါပေမဲ့ view high နဲ့နော်အဓိကကိုခံယူချက်ကိုစိတ်နဲ့ပဲအရာအားလုံးကသက်ဆိုင်တာဖြစ်တဲ့အတွက်အန်ကယ်ကုသိုလ်တရားတွေကြီးပဲလှုပ်ထားပြီးတော့အပယ်မလားပါဘူးဆိုတဲ့ခံယူချက်ရည်ရွယ်ချက်ရည်မှန်းချက်နဲ့စ조사ပြီးအားထုတ်ရင်အပယ်လွတ်ယုံမဟုတ်ဘူးတောတာပန်တည်နိုင်တယ်တောတာပန်9ဆင်းရှိတယ်ကျွန်တော်လေးလာရသလောက်တောတာပန်9ဆင်းရှိတယ်အဲ့တော့ပထမဆုံးတောတာပန်တစ်ဆင်းကိုကျွန်တော်တို့ဘာနဲ့စပြီးတိုင်းမလဲလို့ဆိုလူတွေကလောဘဒေါသမောဟတွေနဲ့ညှိနေတာဖြစ်တဲ့အတွက်တောတာပန်ပထမအဆင့်ကိုဘယ်အချက်နဲ့ရင်ဆုံးစတိုင်းတာလဲလို့ဆိုတော့မိုးကုတ်ဝိပဿနာတရားစခန်းနဲ့ကိုပထမဆုံးတစ်ချိန်ခြိစားချတဲ့ချိန်ကအဲ့ဒါဦးလေးလူဖြစ်ပါလေရဲ့နဲ့တောတာပန်စတည်တဲ့ချိန်ပဲဘာဖြစ်လို့လဲလို့ဆိုကျွန်တော်ဝိပဿနာတရားစခန်းတွေကိုရောက်သွားတာနဲ့လောဘဒေါသမောဟတွေနဲ့ခန္ဓာဖြစ်စဉ်အဖြစ်အပျက်ဆိုတဲ့ဖြစ်ပျက်သဘောတရားကိုထိုင်ပြီးတော့ကျွန်တော်တို့အရင်ဆုံးကမ္မဋ္ဌာန်းရှုပြီးတမာရီအားကောင်းအောင်ယက်တီမှာဖြစ်တဲ့အတွက်အရာအလုံးခွာချပြီးတော့အေဂျင့်ရဘုံဌာနလေးတစ်ခုကိုစတင်တိဆောက်ပြီးတီထောင်နေတဲ့လူတယောက်ဖြစ်တဲ့အတွက်ထိတ်ဆုံးတရားစခန်းတွေကိုတစ်ချိန်ရောက်တဲ့လူကတော့တောတာပန်ပထမအဆင့်လို့ခေါ်တယ်လူအနေနဲ့ပုထုဇဉ်လူသားတယောက်အနေနဲ့ပ
ဘာလို့ဆိုငါမြီငါသားငါအိမ်ငါဥစ္စာငါမရှိဖြစ်ပါမလားငါကာငါမရှိဘူးလို့ငါအိမ်ကငါမရှိဘူးငါစားတီအပြင်ငါတွေကအဲ့ဒီတရားစခန်းနဲ့စားရောက်တာနဲ့ခွာချခဲ့ရတာဗျဖြစ်ပျက်ကိုမြင်အောင်ရှုရတာပဲအဲ့ဒီတော့အန်ကယ်တော့တာပံပထမအဆင့်စတည်လိမ့်မယ်โอเคနော်အဲ့တော့ဒုတိယအဆင့်အဲ့တော့ထပ်ပြောမယ်ထားပါတော့အကုန်လုံးခြုံပြီးထပ်ပြောမယ်ကျွန်တော်တို့အမေတော်အောင်စန်းစွကြည်ဘာသာရေးနဲ့ကြည့်မယ်ဆိုရင်အမေတော်အောင်စန်းစွကြည်အခုအကျယ်ကျုံ2ကြိမ်ကြာတော့ကျွန်တော်ဂုဏ်ယူလိုက်ပါတယ်ကျွန်တော်ပြောတဲ့စကားကိုရှင်းအောင်နားထောင်ပါဘာသာရေးနဲ့ကြည့်မယ်ဆိုရင်အမေတော်အောင်စန်းစွကြည်အခုလိုအကျယ်ကျုံ2ကြိမ်ပထမတစ်ကြိမ်ကအနှစ်20လိုင်းထစ်နေရလားဟာကျွန်တော်ဘက်ကအဲ့ဒါကျူပြောလေဗျာကျွန်တော် view ဟာကျသွားလို့ကျွန်တော် view ဟာကျနေတာမောလိုက်တာဗျာမောလိုက်တာအမေတော်ဇတ်စွကြီးအနှစ်20အကျယ်ကျုပ်ကြတယ်အခုဒီချိန်ထပ်ပြီးအကျဉ်းသားတယောက်ဖြစ်နေနိုင်ငံရဲ့အလေးစားအကြည်ညိုအားကြအတူယူစရာအရေးချင်းနေနဲ့ပြေဝိုင်တီလာတမာတွေတိတ်ခါတွေနဲ့ညီမြတဲ့ဒီလိုအမျိုးသမီးတယောက်တောင်ပါပဲအနှစ်20အကျယ်ကျုပ်ဆိုဘဝရဲ့3ချိုး1ချိုးပေးလိုက်ရပေးဆက်လိုက်ရတာအကျယ်ကျုပ်ဘဝမှာအဲ့လိုပေးဆက်လိုက်ရတဲ့အတွက်ဘာသာရင်းနဲ့ကြည့်မယ်ဆိုကျွန်တော်ကပြောတာဗျဘာဖြစ်လို့လဲတောတာပန်နောက်ဆုံးအဆင့်တည်တဲ့သူပါတဲ့ဒီဘဝမှာဒါလူဘဝသူဖြစ်တာဒါနောက်ဆုံးပဲနောက်ဘဝကလူဘဝကိုစားရောက်မယ်ပြီးကျင့်ကြံအားထုတ်မှုနဲ့ပေးဆက်ခဲ့တဲ့အကြောင်းတရားတွေနဲ့ပေးဆက်လိုက်ရတဲ့အကျိုးတရားတွေကြောင့်နောက်ဖြစ်မဲ့တဘဝမှာတော့နိဗ္ဗာန်မဖို့ဝင်မဝင်ယဟန္တာဖြစ်ပြီနှစ်ခုတစ်ခုပဲရှင်းလားအဲ့ကဲကျွန်တော်ပြောရှင်းလားအဲ့တော့မေတော်အောင်ဆန်းစုကြည်အနှစ်20အကျယ်ကျုံကြတယ်ဒါသူ့ရဲ့အတိတ်ကဝစ်ကြွေးကံကြီးတယ်တော်တော်လေးအဲ့အတွက်ပေးဆက်ရတယ်ဘာသာရေးနဲ့ကြည့်ကျွန်တော်ပြောတယ်ပေးဆက်လိုက်ရလို့ပေးဆက်လိုက်ရတဲ့အတွက်အမေတော်အောင်ဆန်းစုကြည်တို့ကျွန်တော်ဂုံယူနေတာဘာသာရေးနဲ့ကြည့်ရင်နိုင်ငံနဲ့ကြည့်တော့ဝမ်းနေနေတယ်ကျွန်တော်တို့ခေါင်းဆောင်ကျွန်တော်တို့အလေးထားအားကြရိုသေကိုင်းရှမ်းရတဲ့ခေါင်းဆောင်ခေါင်းကြီးမိခင်ကြီးတယောက်ဖြစ်တဲ့အတွက်နိုင်ငံရေးနဲ့ကြည့်မယ်ဆိုကျွန်တော်မျက်ရည်အခုချိန်ကြီးကြစေဘာသာရေးနဲ့ကြည့်မယ်ဆိုကျွန်တော်ဝမ်းမြောက်ဝမ်းသာတာရုခေါ်စေဗျဘာကြောင့်လဲတောတာပန်နောက်ဆုံးစင်းကိုရောက်သွားတဲ့သူဟာတဲ့ဒီဘဝမှာဝစ်ကြွေးကန့်ကြွေးတွေအကုန်ပိတ်စားရတယ်ဗျနောင်ဘဝထက်ယူလို့မရတော့ဘူးနောင်ဘဝထက်ယူသွားမိရင်နောက်ဆုံးစင်းမရောက်သေးဘူးအဲ့တော့အမေဒေါန်ဆန်းစုကြည်ရဲ့ဖြစ်စဉ်တွေကိုကျွန်တော်တို့ခုပြန်ပြီးတော့သုံးသပ်လိုက်မယ်ဘာသာရေးနဲ့ဒါပေမဲ့စကားစားနဲ့အဲခွေးတစ်ဖွဲရတော့နားလဲမှာမဟုတ်မမောင်လို့မသိဘူးမေတနာရေးတို့ထိုင်နားမလဲဘူးဩဃာသာတပုတ်တော်တိုင်ပတ်နေတာရှင်းနေတော့နဲ့နှစ်ခါလောက်ပြန်ကြော့နေရတဲ့အဖွဲ့ဆိုထားပါတော့ကျွန်တော်ရက်ွက်ချင်းစကားပြောတာဆိုစကားစားနဲ့ဒီအောက်တန်းသားတစ်ဖွဲ့ကမသိဘူးဒီကိစ္စတွေထားလိုက်တော့အဲ့တော့အမေဒေါန်ဆန်းစုကြည်ရဲ့ဖြစ်စဉ်နဲ့ဖြစ်ကြောင်းကိုကျွန်တော်လေ့လာသုံးသပ်ပြီးတော့ကျွန်တော်ရဲ့ကိုယ်ပိုင်ဆုံးဖြတ်ကျွန်တော်ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ကျွန်တော်ရဲ့အသိဉာဏ်နဲ့ရှင်းကြည့်လိုက်တဲ့အခါမှာအမေဒေါန်ဆန်းစုကြည်နောက်ဆုံးစင်သောတာပန်တည်နေပြီဒါကျွန်တော်ကတော့ဘာသာရေးနဲ့ပြောပြတာအဲ့တော့ကျွန်တော်တို့မိမို့လို့ကျွန်တော်တို့ကောင်းတာပြောတာလား no ဘိုးကျော်အောင်ဆန်းရဲ့သမီးဒေါ်အောင်ဆန်းစုကြည်ဟာမြန်မာနိုင်ငံမှာအနှစ်20အကျယ်ကျုပ်ကိုပထမတစ်ချိန်ကြပြီးတော့အခုတစ်ချိန်မှာအမှု17ခုနဲ့ထပ်ပြီးအစွဲခံထားရလိမ့်မယ်လို့ဘယ်သူကထင်မှာလဲခင်ဗျားထင်မလားကျွန်တော်လည်းမထင်ဘူးဘယ်သူကတွေးမှာကျွန်တော်လည်းမတွေးဘူးနိုင်ငံရေးလွတ်လပ်ရေးဖခင်ကြီးဘိုးကျော်အောင်ဆန်းရဲ့သမီးအမေဒေါ်အောင်ဆန်းစုကြည်လို့အမျိုးသမီးဘိုးကျော်ရဲ့သမီးတစ်ယောက်ကနိုင်ငံကိုရောင်းစားရမည်ခုတ်ထတာရမည်ပိုင်းနာရမည်ဘုံနာရလည်းမရှိအဲ့တဲ့ကောက်ထတာလည်းမရှိပါဘဲနဲ့လူဘဝတက်တန်လေး80 90လောက်လေးနေရတော့20ကအကျယ်ကျုပ်ဘဝတွေပေးဆက်လိုက်ရတယ်ပထမဆုံးတစ်ချိန်ဘာမှမလုပ်ဘဲနဲ့အသက်လူကြီးပေးဆက်လိုက်အခုတစ်ချိန်ထပ်ပြီးတော့အမှု17ခုနဲ့ထပ်ပြီးတရားစွဲခြင်းခံရတဲ့အပေါ်မှာဘာသာရေးနဲ့ပြန်ကျင်ရှုတော့ဘောင်းဆောင်ကကြည့်မယ်ဆိုရင်တောတာပန်နောက်ဆုံးစင်ပြဒါဝစ်ကျွေးကန်ကျွေးဒီဘဝမှာအခြေပေးဆက်တာဒါကြောင့်နောင်ဘဝမှာ
ကိလေသာကဘာဖြစ်တာဆိုလားကြော်သွားပြီခဏလေးကြော်ပြန်ဖတ်ပေးမယ်။အော်ဒီ Android ကဆွဲလို့မရ။တာရင်မင်းဒီ iPhone ရတယ်ကွာတိုင်ပတ်နဲ့အငယ်ရလောက်ကြအောင်။ငါ iPhone လေးရတယ်စုပ်ပြတ်တက်ပြီးတော့ screen လေးပါထောက်လို့မရတော့ဘူး။ line ထင်းနေရကြာကြီးရတယ်လောက်ကြအောင်ကနေပါမပြောဘူး။အရှိကအငယ်တစ်ဖွဲကနေပါမကြည့်ပေးနေဘူး။ Okay သူတော်ကောင်းစစ်ကြီးအမေပဲတဲ့တောတာဗန် TV ပေါ့တဲ့တီဦးကြည့်လိုက်လေအမဝင်ပြီးတော့ right နေအောင်အငယ်ကျွန်တော်ပြန်ဖတ်အငယ်ကျွန်တော်လာပြီးတော့ဘာသာရေးကိုသူတို့စမ်းတာနဲ့တူပါတယ်အငယ်ယူသွားလိမ့်မယ်နော်ဒီနားနဲ့ကိုချမ်းမျိုးသူတို့မစမ်းနဲ့မှားသွားလိမ့်မယ်နော်ခဏလေးကျွန်တော်ပြန်ဖတ်ပေးမယ်အဲ့မေကိုသဘောကျလို့ကိလေသာဘာဖြစ်တယ်ဆိုလားခဏလေးကျွန်တော်ဝင်ပြီးဖတ်နေတယ်ခဏလေးပါခမညာကျွန်တော်ဝင်ပြီးပြတ်ဖတ်ပေးနေအကေခဏလေးโอเคခဏလေးပါချမ်းမြေလည်းရှုပ်နေပါလားရင်းနဲ့ဒုက္ခပဲအခုတော့မထစ်တော့ဘူးတဲ့โอเคမထစ်ပါဘူးတဲ့โอเคထမေးဘာမေးမှလဲမေးဝေးရှိတယ်ကျွန်တော်ပြောပြီးသားနှစ်ကိုတည်း public နဲ့ live လွှင့်နေတာဘာသာရေးနဲ့လာမလားစာပေတက်မြောက်မှုပိုင်းနဲ့လာမလားကြိုက်တာနဲ့လာပညာနဲ့စမ်းမလားကျွန်တော်ပြောကျွန်တော်လူတက်လူစွာရတော့မဟုတ်သိ sharing လုပ်မယ်မသိရင်သိယူမှာမသိပြောပေးမသိလို့ဝင်ခံမှာနော်ကျွန်တော်မသိဟုတ်တယ်ကျွန်တော်အဲ့တော့မသိဘူးကျွန်တော်လူလေးဗျဝင်ခံမှုလည်းဝင်မလေးဆိုတောင်းပန်မှုလည်းဝင်မလေးဘူးကျွန်တော်အဲ့ဒါမျိုးလူတက်လူစွာလူတော်ကြီးလို့ကျွန်တော်မသတ်မှတ်ထားဘူးကျွန်တော်လိုအပ်ချက်တွေအများကြီးရှိကျွန်တော်တင်ယူရမှာတွေအများကြီးရှိတယ်တဘောပေါက်လားကျွန်တော်ကဆိုဖာကောင်ကထိုင်နေမဲ့စိုက်ကနေနေတဲ့ကောင်ကိုသွားနိုင်လို့မရဘူးသူ့စိုက်ကောင်ကိုကျွန်တော်မနင်းတဲ့သူ့ဆရာခေါ်ရမှာပဲတင်ခိုင်းရင်ပြောတာလေစိုက်ကနေနဲ့ပညာကိုကျွန်တော်တင်ရင်သူ့ဆရာခေါ်မှာဘာကြောင့်နေသူတင်ဆရာမြင်ဆရာလည်းပါသွားပြီပြောချင်တာသူ့ဂုံနဲ့ तू ကလူတယောက်ကသူ့ဂုံနဲ့သူ့ dress နဲ့ရှိတယ်ဒါပေမဲ့မောင်ကလေ public နဲ့ live လွှင့်ပြီးတော့သူ့ရက်ကွက်ကိုသူဆွဲနေတာတစ်ဖက်ရက်ကွက်ကိုတအားကြီးနင်းလုံးအားကြီးလို့ကျွန်တော်ကဖျဲနေရတာကျွန်တော်ကသဘောပေါက်လားဖင်လန်နိုင်ငံကမောင်ကျွန်တော်ဖျဲခြင်းလို့ဖျဲနေခင်ဗျားတို့ထင်လားဒေါ်မေတနာမိဘကြီးကိုစမ်းမိဘသူ့ကြောင့်လင်လာဘယ်နေအောင်မသိမွေးထားတဲ့သားသမီးအောင်သူတာဝန်ကျေးရလားမသိဘူးကိုရင်ကြတော့လေဩဃသာကြောဂျူတော်မှာပဲအရှင်းနဲ့နောက်နဲ့တိုင်ပတ်အမျိုးပါတာဘာရဘာမှမရဘာသိဘာမှမသိတကယ်အမျိုးပါတာသာသနာကိုတကယ်ကာကွယ်မယ်ဆိုရင်စာကားစာအပြစ်မရှိတဲ့သူတွေကိုခွေးလောင်ရင်နဲ့ထဲတာတို့တနက်နဲ့ပြစ်တက်တာတို့လက်နက်ပြပြီးချိန်ချောက်တာတို့ခေအဆက်ဆက်ကပြည်သူတွေပေါ်မယုံမာခဲ့ဘူးအမျိုးဘာသာသာသနာကိုတကယ်ကာကွယ်လို့ထေရဝါဒတကယ်မှန်ရင်သဘောပေါက်လားအမှအဖြေရှိတယ်ဗျာကိုရှာပြောလေအမျိုးဘာသာသာသနာကိုတကယ်ကာကွယ်ခြင်းနဲ့ဆိုရင်တကယ်ဘာသာရေးနဲ့မှိုင်းတိုက်ခြင်းနဲ့ဆိုရင်ကိုယ်တိုင်ကစပြီးတော့မှန်ကန်ကန်ရှောက်မှန်ကန်ကန်လုပ်ဖို့တော့လိုအပ်တယ်သဘောပေါက်လားကျွန်တော်ပြောတာတခုရှိသေးတယ်ကိုယ်တိုင်ကစငါးပါးသီလဘုရားစာမှမသိပဲနဲ့တော့ပြိတ္တကြီးကိုလာခဲ့ငါသီလပေးမယ်ဆိုရင်စာအုပ်ကြီးကင်ပြီးတော့ရွတ်ပြနေလို့မရဘူးကိုယ်တိုင်အလွတ်လောက်တော့တတ်ထားတင်တာပေါ့ကျွန်တော်ပြောတာသဘောပေါက်လားဘာနာတိဘာရာဝေဒာမဏိတိတ်ခါဗရံတမာရိယာမိလို့ပါဇက်ကပြောခြင်းစာအုပ်မကြည့်နဲ့စိတ်ထဲကနှစ်ကကပေးနိုင်မှုတော့အလွတ်လောက်တော့ကြက်ပြကျွန်တော်ပြောတာသဘောပေါက်လားအမျိုးဘာသာသာသနာကိုတကယ်ကာကွယ်ခြင်းလားတကယ်လုပ်ခြင်းလားတကယ်တိတိမိမိတွားခြင်းလားကြေးရွာဒေသတွေမှာလေအလှကံပုဂ္ဂိုလ်ရှားလို့လှူမဲ့သူတွေရှားလို့အခက်ခဲဖြစ်ပြီးတော့ဘုန်းကြီးเจ้าမှာစွန်း
hinju a jelly pay him a sumpony are a johnny never him a nyai. Tanga Nayaga Johnny go. The gate open mala, Ninga the Chause Ochola at the shop. A muba that Tadana, the gate car was Jimmy, the gate Jawa, Nido, Tonlinzi, those who sound boku kind sound tying. Warren Tona Kala Palome, Yahan Tangari, Sumpone Kama, Gongomu Pongwayare, Pony Miji like. They are pony on a bioli, pure loba baby. Loba buying, Abatinevia. Abatin of ponies or you are a bio. Damage to don't lose at the huh? Or Balo di Nanganari be that Malula led, a Ludaga Dicama Balomachia, Peshi Malay, the Long Lomatation down the thing where Johnsia Mole Mojo or another day. Below the Luna and a pony. A crony to Poyabe. Luare, Baja Lule, Turu Nama, Seja Yaunira, Benju Yaunira, Se Yaunira, a Yacha Yaunira, Poma Jaude, Shima Bada, you couldn't look below. Bale, Bojoji Miaunama, Bale, Shadow you, Lue busy thing and little Lunibo, Chala, double Yamadandim, your pony chevi, a Kanwama townare, a Luloya di Lemlobane. The gay Luby Sapien, double Yasalem Ludro, Gabitoziale, Malo Kamya. Kamya Ludeza, Kamya Kuma, South Kozanaga Divida. A Roconi Sojin Kamya did you, Eric goes on Nadigave, a seeing Kanati, Kamyanam Zion. Kamya Jishin Kame, Kamya Digo Pona and Mel Pia and Mel T1, Kamya Wama, Ya Aloa. The Wobala, Genobiola. Nayanima Narishi, Kamya Kuma, South Kozana Gubiola. The Wobala, Genobiola. Or the gay. A muba that the Keka Wajina, Camero Sagasari. Tadulo Gila di Darima, Kisasa, Warren Donam Hodichin Sabido, Hindu leading it, I own the pony at Johnny Mai. Generally going with Pure, but same on Takea, pony. The Wobala. The Wobala, Genobiola. Ado, take a look, not who she did. Democracy and a pito in a Boda Bada, Yapoko at Wama Lare. A mutual vida Bada Yiga, Jokwe you tones as Sura, Nanganama Shilula. Di Mimananga Banangane, Tira Bodan and Bodabada Nangamula. Ningara di Melo, Tadana Asa Shurigoma, Tabana Dai take it out, Tijayala. Jambome Ningara di Melo, Tadana Asa Shurigoma, Tabana Dai, Lezu Dago. Shirgo Ziri Roma. This sub you data get out, Tijayala. Tamayo, Nale, Amdibo, Tabaro. Pimanavia. Amuba that no social mepoya, Pada Miguni Lamini. Madilu Lemira Pimaba, Jesu Timare. General Democracy Lulavi, Amuba that no long time to Jame Poya Pibi near a dwell go you are. Shazai Guai Keva, the Keva, Shazai Malopane, Alamuri, no? Amuba that now where we saw show me. General Zakai out of Baji, Ono Yama. She home Piare, Miaive Tapanari, Piare, Pocanare. Baji, Ono, not Karen, you never take your vida. General Zakai, Ondo Baji, Gio, Yaudo. Piare, she owns the Patori, Miaive. Can Soraga, can so Momon Jaraga. Tapana died a gono point, a point can tajin. Ko tajin, loot tajin, canara. Aro amuba that na South Showme, di Sagasa, Meonline, Mala Poya, Baloni, oh. Di Amudrum Poppy, Namula. Huh? Dodgy Kuche me about dying. Aro Tabio man, City Patorigo, Papillo John Tabana Dida, Le, Tabana Tera, Le, Tabana Tara, Le. So they answer the following question on me when she. Paya go General Tapana Tere Suraga. General DPI Tapana Taigo General Tamboshi Jedana Pissi in it. Tapana Tigere Suraga. Now music Jalo Dizeri Union Jessi why I Tapana Tega I Tapana T Tare. Tamboji Jedana took quay young Chavi Paya Pianle Pubian Momano Yao, or Paya Pasane Paya Pian Pubian Momano Yao.
Tapana tide look for it. Allow Tapana Tarabia. The Bopola. Alago, the Chubala, General take the camera, table of one Tapana Bajau tailors or do Namale, who Nale on Shimia. Tapana Bajau delay, Canal de Wallo, now Musa di Bola, Yanum Burano, now Musa di Bola. DPL Pianet Pubi moment, your I Tapana Daigo. Put your eye at Damujia, young of Piao Pianet Pubi moment, your Ningaro Matitio. Ningaro Machashi or Machashi Shiao. Tita Gogue Buzolo Yao. Tapana Diabia. Aramata. No? Dizedi Patura Baja Tapana Tales or now Musa di Pianet Pubi moment, ya also Duiva. The Obola. Okay, I love it. More like that. Shut the eye, guay. You were meow like shut the eye, guay. So mellow. South Lady, Amadi for or Amadi Nyarichan and Mapina. How you are a jarre baro? Barre on the line 10 lam the Angay to check you. Timo Jenny the wall, low job. Okay, now, Barrel, son of Sadaga Mingla, Mingla Machine, Konga. Ha? But I don't feel like Mingla Machine, Toavi, come up, Palumiaro me. How I don't do it, I don't do it. When they do a new dollar is Yamalo Yita a coca to a common reply piano. Mingla knows that Mingla machine go there. Hell, Napala, Bioria, Minuto of a Chara in a town and a Pamela Ula Minuma, or evilly, na Yave Bare, a Baumaba, Nedua, Tavaro. Get off by the pony down by Tabai, pony down by Tabai, Pada, if you're a Lamaka, Doga, Minuparo. Eh? Ha? Minu ông trên cha là giờ sách nó dài quá. Mấy ông này mày. The gay, bà đây trong chỗ rồi bà đâu mình làm cái gì vậy? Hey, bà biết qua rồi mình phong như trong sau việc nhiều bà ta nào don't shit it down. Oh sorry, kuna zaga biết rồi cho biết sao mày. Democracy này cái gì? Mình đang sản xuất chỉ講rồi này, bà đây biết qua đó mày đấy, số đó. Em nhất tuyệt vời bà đây gì cả. But what among them is no more. Can no Luya, quick hoba grow, Pia, the view. Gaigan was a Gamnogan and Pimajim Hoba is a god the view of Yogam Yuba. City Patori and Midon Sansuja, long time to live at how. Shinema, she a Tirawara, Boda Bada, Camaro say Tema, she say a canga. Gwen Guema, and Gwen Shinima. But Doma Piahu. Or Camaro say Tema, she needed Pada Etaku, a Mitrebida, a Miss Swebida, Pada Etaku. To a Chauto Bidayao. Nyale Pina Shin em ho. Swan Ashin em ho. The ball about it, no Biola. 16 years, own out the machine. Sagasa do you have your Great America again. We are. Piogia, Biobi, Lochia, lonely, Minachina, Jahala. Me online go in it. Agudo Pilla too late. Me online tay agudo pila too late so I make one in a gong out of it. Trading it for tissue in it all out. Okay, Jordan, tissue. Me online tay cannot kneel come out. Okay, I don't print it how him you are. Don't print out like no. Me online will tay Agudo Pilla too late so Luta Utioko, Nyimpa Nesata, Pipi, Tame, Sore, can you Jenny Kanza Jashita, Pipi? Joti Auri to do it, Jotin Chanzi Muapo with Pimuji. Palaine Bionia, no? Jopalaine Bionia. Jotin Chanzi Mu Pagay, Popio Pichide. Tabi me, Jotin Machanzi Tapene Pietore Agudoma.
အတိုးလျှော့ရှိတယ်အနှိမ့်အမြင့်ရှိတယ်အတက်အကျရှိတယ်အဲ့တော့ဖြစ်စေခြင်းလို့ဖြစ်သွားတာ ਨੇ ဘာမှအစွဲလမ်းမရှိဘဲနဲ့ဖြစ်သွားတဲ့အပေါ်မှာအာကုသိုလ်နဲ့ကုသိုလ်တရားကွာခြားတယ်ခင်ဗျထပ်ပြောမယ်ဒါဘာသာရေးနဲ့ပြောတာပါအဲ့တော့ကျွန်တော်တို့ဥပဒေမှာလည်းကြိုတင်ကြံစည်ထားရင်ပို့ပြီးပြစ်မှုကြီးတယ်တတ်တာချင်းတူတူပဲဓာတ်နဲ့နှစ်ချက်ထိုးတာချင်းတူတူပဲကြိုတင်ကြံစည်လာခဲ့ဤလောကြိုတင်မကြံစည်ထားခဲ့ဤလောကိုကျွန်တော်တို့ကလောကိုပြန်ကြည့်ပေးရတာဖြစ်တဲ့အတွက်ဒါကြောင့်ကြိုတင်ကြံစည်အမှုပို့ကြီးတယ်အဲ့တော့ပလောစိတ်ကလေးကိုတက်ရင်တော့အာကုသို့ဖြစ်တယ်သဘောပေါက်လားကျွန်တော်ပြောတာအခုကျွန်တော်တို့ခင်ဗျားတို့နိုင်ငံသူနိုင်ငံသားပြည်သူပြည်သားတွေဆိုတာကလည်းဒါမင်းအွန်လိုင်းတို့စာကားစာတစ်ဖွဲ့ကိုအခုကျွန်တော်သိန်းစိန်တို့တန်းရွှေတို့အများကြီးပေါ့စာကားသားတစ်ဖွဲ့ကိုနော်နေဝင်တို့ခင်းတို့စသည်ဖြစ်ပေါ့ဒီစာကားစာအာနာရှင်မဟာလာတစ်ဖွဲ့ကိုကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေပြည်သူပြည်သားတွေကယူလာခဲ့တဲ့အကျွေးတင်ထားတဲ့အကျွေးပြန်ဆက်နေကြရတာဗျဘာဖြစ်လို့ကျွန်တော်အဲ့ဒီစကားကိုပြောတာလဲလူတယောက်ကမှွေလိုက်တဲ့အမှွေကတနိုင်ငံလုံးမှာရှိတဲ့နိုင်ငံသူနိုင်ငံသားပြည်သူပြည်သားနဲ့ရဟန်းတန်ကဘုံကြီးကိုရင်ရအစနောက်ပိတ်ဆုံးဒီမြန်မာနိုင်ငံကိုမိတင်းနေထိုင်ကြတဲ့သတ္တဝါတွေအားလုံးကဒီလူတယောက်ရဲ့အာဟုသူတရားကြီးမားမှုကြောင့်တနိုင်ငံလုံးဒုက္ခရောက်သွားတာအဲ့လိုတနိုင်ငံလုံးဒုက္ခရောက်သွားတဲ့အပေါ်မှာဒီကောင်ကိုကျွန်တော်တို့ကအခုချိန်တက်ရင်တော့မသေးဘူး like this okay နော်အဲ့တော့ plus 8တယောက်sorry plus 8တကောင်တက်ရင်တော့ကျွန်တော်အာကုသူဖြစ်တယ်ဒါပေမဲ့ခုနကပြောသလိုလမ်းလျှောက်ရင်လည်းဖြတ်နေမိသွားတာတော့ဒါကတော့ကျွန်တော်ရွေချက်မရှိဘူးတေးသေးချာချာတဲပြီးဖိတက်လိုက်တာဆိုရင်တော့ဒါကြိုတင်ကြံစည်မှုဆိုရင်တော့အပြစ်ကြီးတာပေါ့အဲ့တော့ဒါဘာသာရေးနဲ့ပြောတာအဲ့တော့မသေးသေးခြင်းလို့လားလို့ဆိုသေးသေးခြင်းပါတယ်ဒါအမှန်တိုင်းလည်းပြောတာဖြစ်နိုင်စက်ကမလသေးသေးခြင်းတာအကောင်ကြီးကိုဒါပါတော့သူမမို့ဘယ်လိုပြောမလဲအာနာရှင်တစ်ပွဲလုံးမီးလောင်လိုက်သွင်းနေတာပေါ့နော်ဒါပါတော့ဒါကကျွန်တော်လူငယ်စိတ်ကိုလူငယ်စိတ်အသွေးနဲ့ကိုသားနဲ့ကိုတိဆောက်ထားတဲ့ပုထုဇဉ်လူသားလူငယ်တယောက်ရဲ့စိတ်စကားလည်းခံရသေးတယ်မခံရင်ကျွန်တော်ဖိတော့မှာဟာဝါလို့ဆိုပြီးတော့ဘာသာရေးပြောပြီးလူတယောက်တတ်ချင်တယ်လို့တတ်ချင်တယ်လေလူငယ်စိတ်ပုထုဇဉ်အသွေးနဲ့ကိုအသားနဲ့ကိုလူငယ်စိတ်โอเคနော်တောတာပန်စိတ်လို့လည်းကျွန်တော်ပြောယဟန္တာစိတ်လို့လည်းပြောလူငယ်စိတ်လူစိတ်တတ်ချင်တယ်ဒါပေမဲ့တိုးတော့တိုက်တော့အာကုသို့ဖြစ်တယ်ဒါပေမဲ့တခုတော့ရှိတယ်လူတယောက်ကမွေလိုက်တာဒီမြန်မာနိုင်ငံကိုမိတင်းနေထိုင်တဲ့တရဝါတွေအားလုံးကဒုက္ခဆင်းရဲတွင်းထဲကိုကျသွားပြီးတော့တောခအမျက်ရည်တွေဖြာသွားပြီဆိုတော့အဲ့လူတယောက်ရဲ့အာကုသို့တရားကလည်းသူကတတ်မှလူတစ်ခါပဲဖြစ်တော့မှာအမေတော်ဆန်းစုကြည်ရဲ့ပေးဆက်အမေတော်ဆန်းစုကြည်နဲ့စာကားဆိုင်နဲ့ကြွားတဲ့အချက်ကိုကျွန်တော်ရှင်းပြမယ်ဒေါ်အောင်ဆန်းစုကြည်ပေးဆက်နေရတဲ့ပေးဆက်မှုကနောက်ဆုံးအဆင့်တောတာပန်တည်နေလို့ဝစ်ကြွေးကန်ကြွေးအကုန်ဆက်တာမင်းအောင်လိုင်းတို့စာကားစာတဖွဲကနောင်ဘဝလူဘတော်မှမဖြစ်တော့ဘူးဆိုတဲ့အကြောင်းတခါတည်းတက်တည်ထူခဲ့တာမတူဘူးဗျသူတို့ကအဲ့တော့လူမဖြစ်တော့ရင်ဘယ်ရောက်သွားလဲကျွန်တော်အားတော့မသိဘူးလိုက်မေးကြည့်မှသိမယ်သူတို့အာကုသူတရားသူတို့လိုက်မေးကြည့်မှသိမယ်ကျွန်တော်မသိဘူးโอเคနော်တူတယောက်ကမှွေလိုက်တာတနိုင်ငံလုံးမြန်မာနိုင်ငံကိုအရိယာတော်နဲ့မင်းအောင်လိုင်းကိုတည်စီခြင်းတယ်တဲ့ okay like that ထုံးဝဲ okay အဲ့ဒီကိုမလေးကျွန်တော်သဘောကျလို့ print ထောက်လိုက်တာ okay နော်ဒါဆိုပြည့်စုံမှာပါအမေတော်ဆန်းစုကြည်အခုဖြစ်နေတဲ့အကျယ်ချုပ်ပြီးအကျယ်ချုပ်အဖမ်းဆီးခံနေရတာကဝစ်ကြွေးကန့်ကြွေးကိုဒီဘဝမှာအကုန်အခြေဆက်တဲ့အတွက်နောက်ဆုံးတောတာပန်တည်တယ်လို့ကျွန်တော်နောက်ဆုံးဆင့်တောတာပန်တည်တယ်လို့ကျွန်တော်ကတော့သုံးသက်ဆုံးဖြတ်တယ်ဘယ်ဘုန်းကြီးမှလည်းပြောထားတာမဟုတ်ဘူးအဲ့တော့မင်းအောင်လိုင်းတို့အာနာရှင်တစ်ဖွဲ့ကကြတော့လူကဒီတစ်ချိန်မှဖြစ်တော့မှာနောက်လူဘတော်မှကျွန်တော်တို့ပြန်မလုပ်ပါတော့ဆိုတဲ့အာမခံချက်ကိုပြည်သူတွေရဲ့အသက်နဲ့ရင်းပြီးတော့ကပီးထိုးထားခဲ့တာမတူဘူးခင်ဗျအဲ့တော့သူတို့ကတစ်သက်လုံးပြန်မလာမဲ့လူအမေဆိုတာသောတာပန်တီွားပြီးတော့နိဗ္ဗာန်လည်းရောက်နိုင်သူယဟန္တာလည်းဖြစ်နိုင်တယ်ဒီဘဝမင်းကလေးကိုနောင်ဘဝကိုပြောတာနော်ဒီဘဝမှာသူဝစ်ကြွေးကန်ကြွေးတွေပေးဆက်နေတယ်နောင်ဘဝယောက်ျားလေးဖြစ်ပြီးတော့ယဟန္တာလည်းဖြစ်သွားနိုင်သူနိဗ္ဗာန်လည်းဝင်သွားနိုင်တယ်ဘာလဲလဲမင်းနဲ့စကားစားနဲ့ကစီနေရည်တယ်အဲ့ဒါပဲလေအဲ့ဒါပဲအဲ့တော့ကျွန်တော်ရှင်းပြပေးလိုက်တာပဲအဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီ live player ဘာကြောင့်နေလဲကျွန်တော်ဘာသာရေးနဲ့နိုင်ငံရေးနဲ့မင်း online တော့၃မျိုးကြိုးရှိသွားရဆိုတော့ like share follower လေးတော့လုပ်ပြီးကျွန်တော်ခွင့်ပြုထားပြီးသား public နဲ့ live နဲ့ share ခွင့်ရှိရခွင့်မတောင်းနဲ့ okay เนาะအဲ့တော့နောက်တစ်ခုကကြတော့
အမှန်မဲတဲ့မအားလားအဖွဲ့ကတက်တလုံးလူပြန်မဖြစ်တော့ဘူးတဲ့အေးအားကြောင့်ဘယ်ဘဝရောက်သွားလဲဆိုတော့ကျွန်တော်လည်းမသိဘူးလိုက်မေးကြည့်မှသိမယ်တလိုက်မင်းလည်းကျွန်တော်ခေါ်ကြအောင်မိန်းကလေးယဟန္တာရှိတယ်တဲ့ဒုက္ခမိန်းကလေးယဟန္တာမရှိပါဘူးဘိက္ခုနီပဲရှိပါတယ်အန်ကယ်ရဲ့မနောက်ပါနဲ့ဘိက္ခုနံပိစဝဂီနံဣရိပရဏနာမကေမိဂရာယေဓမ္မဝရံယန္တံနိဗ္ဗာနတာရကံတဟာပတိနာမကေနမဟာဗျမနေနယာစီတောစတုသစ္ဆံပကသံတော်လောကနာထောအာရိတယီနန္ဒီတံတပဒေဝေဟိတပတံပတိတာရကံတဟာပတိနာမကေနမဟာဗျမနေနယာစီတောစတုသစ္ဆံပကသံတော်လောကနာထောအာရိတယီဆိုတာအဲ့တော့ဘိက္ခုနီပဲရှိပါတယ်အန်ကယ်ရဲ့ဘိက္ခုနီပဲရှိတော့ဘလို့ယဟန္တာရှိရမှာတော့မိန်းကလေးကဘာဖြစ်လို့ယဟန္တာမရှိဘူးလဲလို့ကျွန်တော်ပြန်မေးအောင်ကျွန်တော်တို့ယဟန္တာဖြစ်ဖို့ဆိုတာကတိမ်ဝင်ရတယ်ဗျတိမ်ဝင်ရတယ်တိမ်မဝင်နိုင်တဲ့သူယဟန္တာမတ်ဖို့မရောက်ဘူးsorry နိဗ္ဗာန်မတ်ဖို့မရောက်ဘူးကြောက်တော့ပေါ့မိန်းကလေးယဟန္တာမရှိဘူးမိန်းကလေးမှာဘိက္ခုနီလို့ပဲခေါ်တယ်ယဟန္တာလို့မခေါ်ဘူးမွန်မြတ်တာပေါ့နော်ဘာလဲဟိုကလေဝိတခါလို့ခေါ်တယ်ဘိက္ခုနီလို့ခေါ်တယ်မိန်းကလေးယဟန္တာတော့မရှိဘူးဘာလို့လဲဆိုတော့မိန်းကလေးဖြစ်တဲ့အတွက်တိမ်မဝင်နိုင်ဘူးလေနော်အဲ့တော့အန်ကယ်ဦးထုံးဝေရေမိန်းကလေးယဟန္တာရှိရလို့မပြောပါနဲ့ဗျာရှက်စရာကြီးဗျာဒုက္ခပဲဟုတ်တယ်မိတွေတော့ဂေါရမီကားတဲ့ယဟန္တာဘလို့မိတွေတော့ဂေါရမီမဲတော်ကြီးပါဗျာဒုက္ခပဲမိတွေတော့ဂေါရမီကမဲတော်ကြီးဖြစ်သွားတာပါတာယဟန်ဖြစ်သွားတဲ့အတွက်တာယဟန်ဖြစ်အောင်ကျွမွေးဆောက်ရှောက်လိုက်တဲ့ဂျေဇုတရားကြောင့်ရွှေထီးဆောင်ပြီးငွေထီးရန်တာပါအန်ကယ်ရဲ့မိတွေတော့ဂေါရမီကမဲတော်ကြီးဖြစ်သွားတာပါယဟန္တာမဟုတ်ဘူးဘိက္ခုနီပေါ့တနည်းအားဖြင့်ပြောရရင်ဘိက္ခုနီ is equal to ဘာလဲဝိတခါပေါ့တာယဟန်ကိုမွေးထုတ်sorry တာယဟန်ဖြစ်အောင်ဘယ်လိုပြောမလဲ support ပေးနိုင်ခဲ့တဲ့အတွက်ရွှေထီးဆောင်ပြီးငွေထီးရန်တာပါအန်ကယ်ရဲ့ထီးပြူတော်ဆောင်းဝင်မရှိဘူးเนาะရွှေထီးဆောင်ပြီးငွေထီးရန်တာပါထီးပြူတော်ဆောင်းဝင်မရှိပါဘူးမိန်းကလေးဖြစ်တဲ့အတွက်အဲ့တော့မိန်းကလေးယဟန္တာတော့မရှိဘူးဗျဘိက္ခုနီလောက်ပဲရှိနေတယ်မေတော်ကြီးပါသူတော့ support ပေးခဲ့တဲ့အတွက် sporting ပေးခဲ့တဲ့အတွက်ပေါ့မင်းအောင်လိုက်တည်ရင်လည်းခွေးတော်မဖြစ်တော့ဘူးနိဗ္ဗာန်ဝင်တော့နိဗ္ဗာန်ဝင်တယ်လေယဟန္တာ no အန်ကယ်အသမားနေပြီအန်ကယ်ရဲ့ဘိက္ခုနီတို့ခုနပြောတဲ့ယဟန္တာတို့ဖျားတို့မှနိဗ္ဗာန်ဝင်တာမဟုတ်ဘူးအန်ကယ်ရဲ့လူဖြစ်ရနဲ့လေနိဗ္ဗာန်ဝင်တယ်လေအခုအမေတော်အောင်ဆန်းစုကြည်လဲဒါနောက်ဆုံးသူပေးဆက်နေရတဲ့အပေါ်ကြည်ကျင်အဖြစ်နောက်တဘဝလူလက်ပြန်ဖြစ်ယဟန္တာဖြစ်မှာလူလက်ပြန်မဖြစ်တော့ရင်နိဗ္ဗာန်ဝင်သွားလိမ့်မယ်နှစ်ခုတစ်ခုပဲ choice ကျွန်တော်ပြောတော့ပေါ့လားဟိုပေါ့မိတွေတော့ဂေါရမီနိဗ္ဗာန်တန်းဝင်သွားဆိုယဟန္တာကိုလက်ပြန်မဖြစ်တော့ဘူးကဲမှတ်ကြရောကောင်းတယ်လေကောင်းတယ်နိဗ္ဗာန်ဆိုတာဘာလဲလို့လည်းမမင်းနဲ့တရားထိုင်ကြည့်လိုက်ဝိပဿနာတရားအားထုတ်ကြည့်လိုက်ခန္ဓာဉာဏ်ရောက်အလင်းပေါက်လိုက်နိဗ္ဗာန်ဘယ်လောက်ရတာရှိလဲဆိုတာသိလိမ့်မယ်တရားစခန်းဝင်မှုကျွန်တော်ကတော့သိတယ်မပြောပြတတ်ဘူးဝင်ခံတယ်နော် live ကြည့်ရတာတဲ့တရားကြောင်းလည်းသိရတယ်ကျေးဇူးပါသားရည်တဲ့ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်မီတာကြောင်းလေးမေးချင်လို့ပါတယ်သူတွေကမီတာမဆောင်ရင်မီးဖြတ်มาတယ်တဲ့ပေါက်တယ်တဲ့โอเคအဲ့တော့ तू ကလူလက်ပြန်ဖြစ်ယဟန္တာလူမဖြစ်ဘူးဆိုရင်နိဗ္ဗာန်တောင်းဝင်တာပဲအဲ့တော့အမေတော်ဆန်းစုကြည်အခုပေးဆက်နေရတဲ့ပေါ်ကြည်ကျင်အဖြစ်နောင်မှလူလက်ပြန်ဖြစ်ယဟန္တာဖြစ်လိမ့်မယ်တကယ်လို့လူလက်ပြန်မဖြစ်တော့ရင်တော့ဒီထက်နေတဲ့ဘုံမစင်းတော့နိဗ္ဗာန်တန်းတက်လိမ့်မယ်ဘာဖြစ်လို့ဝစ်ကျွေးကန်ကျွေးဝိနာကန်တော့ဒီပေါ်မှာပေးဆက်ရတာ तू မိန်းကလေးတယောက်နဲ့တော့မတန်ဘူး
ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကဲအဲ့ဒါကျွန်တော် live ဆင်းတော့မယ် see you tomorrow မနေ့ပြန်ညကျရင် live လွှင့်မယ်ကျွန်တော်မနိုင်မျိုးတော့နိုင်ငံရေးကြောင်းတအားဖြဲနေတာပေါ့နော်ဒါပေမဲ့ကံမကောင်းခြင်းများစွာနဲ့ပဲ view ဟာနဲနေတယ်အဲ့တော့ဘာသာရေးလေးနဲ့ညှက်ပြီးကျွန်တော်ပြောသွားတာဖြစ်ပါတယ်မန်းကိုမဖတ်ဘူးတဲ့အရေးကြီးလို့ပါဆိုကြော်သွားတယ်တဲ့ကဲဟုတ်ပါပြီခင်ဗျာအမေရဲ့ကျွန်တော်ကအများနဲ့တယောက်လှုပ်နေရတာနည်းနည်းတော့နားလဲပေးရမှာပေါ့ခင်ဗျားတို့လူရောက်4-5တောင်ကမန်းနေတာကိုကျွန်တော်တယောက်တည်းကဗျာကိုယ့်ရဲ့စကားလဲအစားပြောက်သွားမှကြောက်လို့အစားဖော်ရတာတစ်မျိုးစကားမှားသွားရင်တစ်ဖက်ရက်ကွက်ကခွေးလို့ပြန်ကိုက်မှကြောက်တာတစ်မျိုးနဲ့ကျွန်တော်မှလည်းနီးမျိုးမျိုးကြားထဲမှာသွားနေရခင်ဗျားတို့စာကိုကြော်ရတာတော့တင်းကြီးခံပေါ့ဘာဖြစ်တုံကြော်ရတော့ခင်ဗျားတို့ကတယောက်ချင်းစီရေးနေရတာဗျအဲ့တယောက်ချင်းစီကဒီမှာလက်ဆုထားတာအများကြီးကျွန်တော်ကတယောက်တည်းပြန်ထိုင်ဖတ်ပေးနေရတာ respect ပေးတဲ့အနေနဲ့ကြော်တဲ့ခါလဲကြော်မှာပေါ့ line ကြောက်တဲ့ခါကျရင်မတွေ့ဘူး line share follower လောက်တိုင်းကိုမန်တန်းတွေ့တယ်ခင်ဗျားတို့ line share follower မလုပ်ရင်မတွေ့ဘူးအဲ့ဒါကိုပြောချင်တာခင်ဗျားတို့ကလာပြီးအမိတ်လက်ပေးနေအာဏာလည်းမဆန်နဲ့ sorry ပဲနော်ချမ်းမြေဒီမိုကရေစီသွားနေတာ human right ကိုလိုချင်တာပြည်သူ့အုပ်ချုပ်ရေး system အောက်ကကျွန်တော်ရက်တည်ချင်တာဒါကြောင့်ကျွန်တော်အမိတ်လက်မပေးနဲ့ကိုမန်အစပြီးအကြော်ကြီးနဲ့လည်းမရင်းနဲ့မန်းကျင်တော့ပါရှင်းလားဘာလို့ဗျခင်ဗျားကိုမန်အရေးကြီးတယ်ဆိုကြော့ messenger လာပို့လိုက်ပြီးွားရင်လာပို့ကျွန်တော်ကသဘောပေါက်လားလာပြီခင်ဗျားတို့တယောက်ချင်းစီကနေစုပြီးဒီမှာအများကြီးဖြစ်နေတာဒီမှာတော့တယောက်တည်းဖတ်နေရတာနင်းတော့နားလဲပြီပေါ့စဉ်းစားလေအများနဲ့တယောက်ကိုဘယ်သူလဲမသိဘူးပြောချလိုက်ပြီတော့စိတ်လျှော့တူလေးနဲ့လျှော့တယ်အငယ်ဒါကျွန်တော်တော်လျှော့တာကျွန်တော်တက်အခုမှဗျာ24 25မှာကျွန်တော်ဒီလောက်တော့ပေးတူဝင်လေဒုက္ခပဲတောတာပဲနောက်ဆုံးသိဆိုရင်လည်းကျွန်တော်နည်းတော့တူမှာပေါ့အငယ်တို့ကဒိုးကတာရင်လေးတယောက်လို့ကြည့်ရပါတယ်တာရဲ့ဟုတ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာမမန့်ကျင်ထောက်ပါကျွန်တော်အာနာရှင်လည်းမဆန်နဲ့ကျွန်တော်ပြောတိလားမေးခွန်းကိုအပြုသဘောဆောင်တာမေးအကြောကြီးနဲ့လည်းမမေးနဲ့ခင်ဗျားသမီးကျွန်တော်မစားတာဘူးရှင်းလားကြောင်တောင်နဲ့မေးခွန်းလည်းမေးတယ်ဟိုကမေးကြရမေးခင်ဗျားတို့ကြော်တိုင်းကတွေ့ဖြေပေးနေမှာမဟုတ်ဘူးလားတစ်ဖက်ကလည်းကျွန်တော် fight ကသေးတယ်ဒီမှာပြောနေစကားလည်းပျောက်သွားမှပူသွားတယ်ပြီးတော့စကားမှားသွားရင်တခြားဟာဝိုင်းခမ်းမှလည်းပူသွားတယ်ဘာလဲခင်ဗျားတို့လာပြီးတော့အာနာရှင်လက်ဆန်းနဲ့မေးခွန်းလည်းမေးတယ်ဟိုကပြီးမာနာကြီးရတာခြေတာလားတဲ့အားရင်ပြန်မယ်မအားရင်မပြန်ဘူးရှင်းတယ်ဒီမိုကရေစီပဲသဘောပေါက်လား respect ပေးတဲ့အနေနဲ့လက်မထောင်ချင်းထောင်မယ်အသေးပုံပို့ကြည့်မို့ကျွန်တော်ကြိုက်တာလို့မယ်ကျွန်တော် Facebook ကကျွန်တော်လက်အော်မတော့ရင်ပြီးရောမလားမဆဲရင်ပြီးရောဒုက္ခ Okay စိတ်တူတတ်တယ်နော်တဲ့နင်းစီကဟုတ်တူတယ်တူတယ်စိတ်နဲ့ Okay မှန်လိုက်တာကိုလေးတဲ့ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျဒီမှာတယောက်တည်းကနေပြီးဒိုင်ငံဖက်နေရအားမနာငါမောင်လေးမောနေရေတောက်မလားလို့မမေးဘူးသူတို့မေးတယ်မေးကိုမပြဘာနင်းသူလင်ကြနာပိုင်စိုးပိုင်နေနဲ့လာပြီးတော့ချမ်းမြေးပိုင်ကအများပိုင်လို့ပြောပြီးသားတော့တနိုင်ငံလုံးပိုင်နေကျွန်တော်လာပြီးခေါင်းနဲ့လည်းမထက်နဲ့ခေါင်းလည်းမရောင်းနဲ့စိတ်တူရင်အချောပြက်လိမ့်မယ်အော်တူလေချောလေတူချောကျွန်တော်တူချောဘာလဲတူချောမနေ့ညဆိုင်ကျွန်တော်နာမည်ပြောင်းပြီးတူချောသားလေးလိုချစ်တဲ့သားတဲ့လေးလေးနွယ်တဲ့ဟုတ်အဲ့ဒီမင်္ဂလာပါမင်းမဲအေးတဲ့ဘာရီစားလို့ချောနေတာလဲအေးတဲ့အမှန်တော့ဘာသာရေးလုပ်တယ်စိတ်ကောင်းစေတနာကိုအတက်နိုင်ဆုံးထားတယ်သူများကိုထိခိုက်ပါစေနစ်နာပါစေဆိုရဲရည်ရွယ်ချက်ရည်မှန်းချက်ကဘယ်တော့မှကျွန်တော်စိတ်ထဲမှာမရှိဘူးပါဇက်ကတော့လူငယ်ဆိုစိတ်တူလို့လက်လွတ်စပယ်ပြောမိတာမျိုးတော့ရှိတယ်ပါဇက်ဘရိတ်ပြတ်တာပေါ့နော်ပါဇက်ဘရိတ်ပြတ်လို့ကျွန်တော်လက်လွတ်စပယ်ပြောမိတာပဲရှိတာသူများကိုထိခိုက်ပါစေနစ်နာပါစေဘယ်လိုပြောမလဲနှိပ်ကြပါစေပျက်စီးပါစေဆိုတဲ့စိတ်ရင်ခံတော့ကျွန်တော်မှမရှိဘူးတူချောရည်တဲ့မင်္ဂလာပါမမတူရဲ့မင်္ဂလာပါအဲ့တော့လို့ပေါ့နော်အဲ့လိုမျိုးဆိုတော့လေအားကြောင့်မလို့နဲ့တူပါတယ်ကျွန်တော်အေးမုံကလည်းထမင်းမုံကလည်းကျွန်တော်လှနေရပဲကျွန်တော်ကပြောပြတာကျွန်တော်ချမ်းမြေးပိုင်ဆိုအများပိုင်လေကျွန်တော်တူတယောက်ပိုင်တဲ့စကားတွေစကားလုံးတွေလည်းမချီနှောင်နဲ့ကျွန်တော်ကြရင်ယူမှာအလဲဒါပေမဲ့ခုတော့ single is the best sorry afe so we ဒီကောင်ပေါ်ကိုထိန်းလာတာမင်္ဂလာနေ့တစ်ပါရှင်းတယ်ကျမ်းမပြောရှင်ပါစေတဲ့ဟုတ်ကျေးဇူးအများကြီးတင်ပါတယ်ထက်တယ်အားပေးနေပါတယ်ဟုတ်ကျေးဇူးပါခင်ဗျအဲ့တော့ကျွန်တော်လည်းသူများဘယ်တော့မှမစိုးမိုးဘူးကျွန်တော်လည်းလာစိုးမိုးရင်မကြိုက်ဘူးအဲ့တော့ကျွန်တော်စိုးမိုးကြည့်လည်းမလုပ်နဲ့ကျွန်တော်မကြိုက်ဘူးအဲ့တော့ပြောချင်တာချမ်းမြေးပိုင်ကအများပိုင်ဖြစ်ပါတယ်တရားဝင် public
chap jalo yare relationship ko chaline joy sorry yaline le jono chap jabi ma phit pare aro aku chain ni aro afe ba aro yida shi yak ne le phong kwai bi afe lo pyo ne chin le ma hout bu alo pyo yin le jono kaw ma le tkae shi kai ne jono saw ga ya yauk de taphat ko respect ma shi ya yauk de aro kho jaung kho wa lauk ga de alauk ju le ma jai shi ma shi bu be jono ma shi bu sai le mwen sa de aku chain ma jono afe ba afe soကြီးသားထားပြီးပြတ်တော့အဖေခေါ်တာ哦မွေးကလေးကမထားသေးတဲ့လူမှာ single at the bus လို့ခေါ်တာဆိုတော့ single လို့တော့မပြောချင်ကျွန်တော်ကြီးသားထားဘူးတော့အဲ့တော့အဖေအဲ့လေဈေးပန်းခင်းတာကြီးသွားလားမသိဘူးလာမင်းနဲ့ချောတာအားနဲ့ချက်လာရှင်နဲ့အဲ့ဒါပြောတာဒါပေမဲ့ချောတာအားနဲ့ချက်ဆိုရင်မွေးကြီးကခြေတလုံးမွေးလို့ပြောလို့မရပါရိတ်တာတစ်ချောင်းမှမရှိတော့ဈေးပန်းလည်းခင်းလိုက်တယ်ကြောကြောဝင်ပြီးဘာတူတူမင်္ဂလာပါဟုတ်ကြောင်ညာတော့ဝင်တာတော့မဟုတ်ပါဘူးဒီလိုပဲကွာချောတယ်လေအဲ့လိုမျိုးဇာတာတော့စင်တွဲလာပဲအဲ့တော့ကိုကျွန်တော်ပြောပြကျွန်တော်ဇာတာတော့စင်တွဲလာပါခုနပြောသလိုကျွန်တော်အဖေဇာတာတော့စင်တွဲလာဇာတာပါအဲ့တော့ဘာလို့စင်တွဲလာဇာတာလဲလို့တော့ကျွန်တော်တော့မမင်းနဲ့စင်တွဲလာဝိထုကိုပြန်ဖတ်လိုက်ကျွန်တော်စင်တွဲလာပါအဲ့တော့အများပိုင်းမှာဆိုတော့is it bad it's okay ကျွန်တော်အဆင်ပြေတယ် forever alone နဲ့ okay ကျော်စမ်းနဲ့အချိုးတောင်းလာတဲ့လာတိုက်မယ်စိတ်မဆိုးနဲ့တော့တဲ့မိုးတဲ့ချစ်တယ်ဗျာ yeah okay အားလုံးကြီး bye bye see you tomorrow နေ့မှာတွေ့မယ်အိမ်မှာ Cinderella အပြင်မှာမင်းသားအဲ့ဒီကိုမလေးကျွန်တော် print ထောက်လိုက်ပါကြလားကျွန်တော်ဟာသားတွေပြောတာဒီညပြောနေတယ်လို့ပဲလောက်ကြပါဦးHappy New Year လို့ကျွန်တော် Happy New Year လဲမပို့နဲ့ကျွန်တော် Happy New Year ကျွန်တော်ပြောတာသိလားကျွန်တော်မ Happy New Year ကျွန်တော်မလွတ်တည်လို့ကျွန်တော်မ Happy New Year ဗျာနော်မမသူရဲ့ကိုမလေးသဘောကျလို့အိမ်မှာ Cinderella အပြင်မှာမင်းသားလည်းဟုတ်ပါတယ်ကျွန်တော်မြန်မာနိုင်ငံမှာရှိနေတော့အခုစင်ကာပူကိုမြောက်လာခင်ကျွန်တော်မြန်မာနိုင်ငံမှာရှိနေတော့ကျွန်တော်အပြင်မှာကြော်ညာထွက်ရတော့ shooting ရောက်တော့မင်းသားအိမ်ပြေရောက်လာတယ်လေရှူတရားပါလာတယ်ဝိစာမုံတွေကားဝါယူကြအိမ်ပေါ်ရောက်လာတယ်အားလည်းကိုပြန်ရှင်ပြီးတပြက်စီနဲ့ဂေါ်နဲ့ကိုင်းအိုးတိန်တော့တိုင်းနေကအဲ့တော့ပြောချင်တာကြမ်းတိုင်းဝိချော်တပြက်စီလဲအိမ်မှုကိစ္စလဲချမ်းမြေပါပဲဘာသာရေးလို့လဲချမ်းမြေပါပဲအလူတန်းလဲချမ်းမြေပါပဲအဲ့တော့ဘယ်လိုပြောမလဲညာတန်ပြီးတော့လဲကိုပဲဘယ်တန်ပြီးတော့လဲကိုပဲဘယ်လန်းလိုက်ညာလန်းလိုက်ဘယ်လန်းလိုက်ညာလန်းအိမ်ပြောင်းရင်စင်ရလာအပြင်မှာမင်းသားပါကျွန်တော်အဲ့တော့ဒီလိုပါပဲအဲ့တော့အပြင်မှာချမ်းမြေပါတွေ့တဲ့လူရကြောမောနဲ့တွေ့တော့ဒီကလေးကအနောက်မှာသူ support ပေးတဲ့သူတွေရှိနေမှာလို့ထင်နေကြတာမှန်တော့မဟုတ်ပါဘူးအိမ်ပြောင်းလိုက်ခါးထဲမှာစသမိုင်းတာပဲရှိတယ်ပတ်စိုးနဲ့ဘောင်းမီတို့တော့မွေးနိုင်တော့တခါလေကြာရင်မအားဘူးအခုတော့ကျွန်တော်ပြလို့မရဘူးစင်ကာပူရောက်နေဆိုကျွန်တော်အိမ်ကိုပြလို့မရဘူးကျွန်တော်မြန်မာနိုင်ငံမှာကြံခဲ့တဲ့ကျွန်တော်အိမ်ကပြန်ရောက်တာနဲ့ကျွန်တော်တပြက်စီနဲ့ဂေါ်နဲ့အော်တိုလက်ကရောက်သွားတာဇာတာဝါစင်ရွေလာဇာတာကျွန်တော်လည်းမကြိုက်ဘူးကျွန်တော်လုံးလိုက်ရတာဗျာဘာကြီးမှလည်းမသိဘူးမလုံးဝနဲ့လည်းမနေနိုင်ဘူးခြေတော့ကသဲမုံနေပြီလို့ရင်မသိလို့ရင်စူးပုံတက်နေတာသလိုပဲအဲ့လိုမျိုးအဲ့ဒါနော်အားတိုင်းလဲတောက်လျှောက်တိုက်အဲ့လိုမျိုးအဲ့လိုဆိုကောင်းမအောင်ဗျာဇာတာဝါစင်ရွေလာပြုံးလာရချစ်စရာလေးတဲ့မကျွန်တော်ပြန်တက်သွားပြီတွေ့လားစကားပြောအရင်လိုကြီးခုနေဖြစ်တော့ဘာပြောအရင်ကကျွန်တော်အဲ့ဒီပြပင်မလူပင်မစိတ်မှာအာုံကျွန်တော်နေဝင်နေဖြစ်တော့စကားပြောနေနေဟိုပါဇက်ကနည်းနည်းစောင်းကျင်တာအခုတော့နည်းနည်းပြန်တက်သွားပြီဟုတ်တယ်လားအရင်ကနည်းနည်းစောင်းကျင်အဲ့လိုမျိုးဘာပြုံးလာလေးချစ်စရာလေးကျွန်တော်ကပြုံးလဲချောတယ်ကျွန်တော်ရင်တော့ပြုံးမင်းသားလေးလို့ခေါ်ကြတယ်ဒါပေမဲ့အခုကတူချောတူရင်ချောလာလို့တူချောအဲ့တော့အပြင်မှာမင်းသားအထဲမှာစင်ဒရလာကျွန်တော်အပြင်မှာရှူတင်မှာတွေ့တော့ဓာတ်ပုံလာတွေ့ရိုက်ကြတဲ့အဖွဲ့ကျွန်တော်ရည်ချင်တယ်တိလားကိုချက်ပြချောတယ်ဗောတွေ့ရိုက်အိမ်မြေရောက်ခါထဲမှာအတွင်းကမရှိတယ်စကားပြောတာလေးကကြွေရချစ်လိုက်တာတဲ့တော်ပြောကြွတယ်နော်ချမ်းမြေတောက်ကြသားလားကွယ်ချမ်းမြေပါဆိုမှတောက်ကြသားမလားဒုက္ခပဲအဲ့တော့တိမ်မြေလို့ပြီးသားမှာဗောတောက်ကြမှာတော့ဒုက္ခပဲတောက်ကြတာဟာမလားတာဟာတောက်ကြကတိမ်မြေလို့ပြီးမှာချမ်းမြေလို့ပြီးမလားချမ်းမြေပါဆိုတော့တနင်းလာမှာဗောဒုက္ခမင်းသားလေးကျေးဇူးပါကြားတော့ဒါပဲလေမနေ့ကညမှာဆက်တွေ့မယ်ကျွန်တော် save ထားတာအများကြီးပဲကျွန်တော်ဖြဲမလို့ဆိုပြီးတော့အသားတွေဖြူနေတာပဲတဲ့မာယာနဲ့နည်းနည်းများပါတော်တော်စီးမကမ်းမဖြစ်သွားကြီး
ပြောရတဲ့အဲ့ comment မာယာနင်းစီအသားတွေဖြူတာပဲအာတော်စီးမဲ့ကမ်းပဲဖြစ်သွားပြီကျွန်တော်အပြင်မှာကျွန်တော်အဲ့မန္တလေးကိုကျွန်တော်သွားတော့မြန်မာနိုင်ငံမှာရှိတော့အခုစင်ကာပူရောက်လာတာဟိုဘော1 month ပြည့်တော့မယ်ဆိုတော့ဟိုမန္တလေးသွားတော့ကြောဖန်နေနဲ့ကြောတွေ့တော့ကြောပြောတယ် for o ဘလဲဖြူသေးသေးလေးတဲ့ဟုတ်တယ်အသားတော့ဟိုဘယ်လိုပြောမလဲဟိုနေ့ဟိုတရုတ်ဆက်တာကိုကျွန်တော်တို့ကတရုတ်နေနဲ့ဆက်တော့အသားဖြူတယ်ငကိုတွေကဖြူတာအော်29ရက်နေ့ကလေးကမျောနေတာတဲ့အော်မမရဲ့အဲ့29ရက်နေ့ကလေးကမျောနေတာကလေဗါတယ်လေရမင်းဝေလွင်ရေဟိုဟာလေကျွန်တော်29ရက်နေ့ကဒီလိုပါကျွန်တော်တစ်ဖက်မှာအရေးကြီးမီတင်တွေလဲသွားနေရတော့ပြန်ရောက်တဲ့အချိန်နဲ့သွားတဲ့အချိန်နဲ့ကြတော့လုံးဝမအားတော့အားကြောင့်တနင်္လာပါအိမ်မှာစင်တွဲလာအပြင်မှာမင်းသားပြည်သူတွေရင်ထဲမှာရွှေဖိုးတခွာတယ်အားလက်တနင်္လာသားလေးတဲ့ဟုတ်ကျေးဇူးများကြီးတင်ပါတယ်မဟုတ်ဘူးလေတဲ့မာယာနင်းစီတဲ့ကျွန်တော်ကိုရဲ့ချောပါတယ်ခင်ဗျာလန်နောက်နေရဲ့အသားလည်းဖြူပြီးသားငကိုရဲ့ဖြူတယ်ကျွန်တော်တရုတ်ဆက်တော်နည်းနည်းအသားလည်းဖြူတယ်ကျွန်တော်အသားမင်းအောင်တရားတက်လည်းမဟုတ်ဘူးနော်ကြောက်ရတော့ပေါ့ကျွန်တော်အသားမင်းအောင်တရားတက်လည်းမဟုတ်ကျွန်တော်တကယ်ချင်းဒေးဖြစ်လည်းမဟုတ်ဘူး sorry ပဲရက်ကွက်ထိခိုက်သွားရင်နမေကိုတူချောပါဆိုနေပါအော်โอเคဒါလေးအမ်ဘရင်ရိုင်းပါအဲ့တော့နမေညာမှာဆက်တွေ့မယ်ခင်ဗျားတို့ live ရဖို့တော့လောက်တာပဲလေ view ကနည်းနေတယ်လို့ဒါပဲတတ်တာ good night see you tomorrow အားလုံးချစ်တယ်ကံကောင်းကြမ်းမှာပျော်ရွှင်ကြပါစေလို့เนาะနှစ်သက်မှာ